Sí. La mala changa de chito. Chupa. Chupa. Tan que tenga ya. Tú no me ha chupado bien. Apenas me ha usado ni me se pilla, ¿no? ¿Qué tiene la mala? Tú ya, ¿cuánto va a haber, Matthew? Más de que yo solo, chupa, yo a Matthew ya, ¿po? Yo no quería ya va a haber, chupa. ไปงานเราไปดูด้วยกันแล้วเนี่ยทุกอย่างเลยครับมาชัวร์อยู่บ้านแท้จริงมาวะมาเดียวเดี๋ยวตัวถ่ายวิ่งมาชัวร์เราไปขอมาเนาะเนี่ยนี่เรื่องเราเรียนพี่น้องเนี่ยสรุปเลยที่มาแบบถ่ายวิ่งเราขนาดสองอย่างอันนี้นั่งกันเดี๋ยวเดี๋ยวขนาดตัวอะไรออกมาที่เราไปชิบองอ่ะเปล่าคนไรตรงไหนโอ้โหที่มาเลยก้าไปเลยชิมาเอาเสียงดูเปล่าชิมาเดี๋ยวเลยกูเลยใช่เลยเด้อฮะเนี่ยเลยมาดูว่าจะมีอะไรเชิญดูบุตรหลานอ่ะ เดี๋ยวตัวเขาจะมีการได้เปรียบเปรียบเราอ่ะพาลูกเราไปเลยอุ้ยยังได้เจอกันมาบ่เรียนเท่าเรียนน้ำไม่เหลือแล้วฮะมาเลยตัวต่อมาเนี่ยมาช่วยในสถานที่ไหนในชุดภาษาอังกฤษเลยโอเคเลยเอาเลยเอาเลยมาเลยมาช่ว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 
ပါဖောင်းဖောင်းဖြူဖြူပူပွေးနေဆိုတော့မင်းမျက်နှာဝက်ပေါက်လင်းနေတူတယ်ဆိုပြီးတော့ပီကီဆိုပြီးနောက်ခေါ်တာမားကလေခလေးဆိုကြီးကြာနေရပဲသူလှုပ်ချင်တာပြောချင်တာရယ်ဆိုရင်ဆိုလှုပ်ဆိုပြောရတာလေအခုဆိုရင်မဖြိုးကချောချောလာလာလေးဖြစ်နေပြီပဲအဲ့နာမည်ကိုမဖြိုးမခေါ်ဖို့အတွက်မအောင်ပြောရအောင်မယ်မပြောပါနဲ့ရယူပါရဲ့သူကအဲ့လိုခေါ်ရမှာကိုပြောတာသူစိတ်ချမ်းသာလောက်ပါစေမဖြိုးတို့တကယ်ချင်းတွေကအရန်တန်ရောစင်ကြီးကြရပဲနော်မားကလည်းမဖြိုးကြခဏခဏပြောပါရဲ့ချစ်သူဘဝနဲ့ယူပါကိုပထမအဆုံးမိတ်ဆက်ပေးရမယ်သူကလည်းမဖြိုးတဲ့မဖြိုးမားကပြောရင်မားကနေရာဆိုးတယ်ဆိုပြီးတော့ဘောင်းကသင်ရတော့ခတ်တယ်ဆိုဆိုးရလဲဆိုးပါတယ်ဒါပေမဲ့ကောင်းလဲကောင်းပါတယ်မဖြိုးစကားကြီးရတယ်ဘယ်လိုမျိုးကြီးလဲဟုတ်ဆိုးရဆိုတာအကြောင်းမသိခင်ကတော့ဆိုးရထင်တာပါနော်နောက်ဆက်ဆံကြည့်ရောကောင်းပါတယ်ဟုတ်တူတီးတော့သားအမေတို့ဖြစ်နေကြပါကျူပါတွေ့ချင်လို့လားကျမလည်းပို့ပေးမယ်နော်အာကျူပါကတော့မတွေ့ရသေးပါဘူးပြီးတော့မောင်လေးကျူပါကလည်းအခုမှချစ်သူရဲ့ဖြစ်ခါစားရှိသေးရတယ်ချက်ချင်းတွားတွေ့လိုက်လို့ရှင်မောင်စုမှာပေါ့ဒါပေမဲ့ကျူပါမောင်မမေကိုတွားတွေ့ဖြစ်လို့ရှင်တော့မပြောဖို့လိုက်ပြရမယ်နော်ကျမကလည်းပါမယ်မဖြိုးမဖြိုးလေအချစ်ဆိုတဲ့အရာဘယ်လိုခံစားနားလည်ထားလဲဒီပိုင်းဖြစ်ပါပြောတဲ့အချစ်ဆိုတာကိုခံစားနားနေနိုင်သေးပါ့မလားကျွန်မမှာအကောင်နဲ့ပြစေချစ်သူမှမရှိသေးတာရှူပါရောဘယ်လိုနားလည်ထားလဲရှူပါလားရှူပါလေအချင်းဆိုတဲ့အရာကိုအေးအေးချမ်းချမ်းလေးပဲခံစားချင်တာကဲဘလို့လဲအဆင်ပြေရရလားဘာကြီးပြောနေကြရလဲဘာစင်မပြေစေရှိလဲသူတွေရဲ့ဘာကြီးပြောနေကြရလဲဆိုတော့စကားပြောနေကြအောင်ဩဟာလားဟုတ်ကဲ့ဟုတ်ကဲ့ကဲဟာတော့ကျွန်တော်ပြန်လိုက်ပါအောင်မယ်နော်ကဲဒီပါသွားအောင်ဒီဒါကြီးဒီရနော်ဒါနေမရှင်းလိုက်တော့မာလည်းကိုယ်ကိုရှင်းလိုက်ပါလားမဖြစ်အောင်အားလို့ဆရာကျမလည်းယူပါရဲ့သွားပါဘူကအဲ့လိုပဲကျမအောင်နိုင်စားနေကြအဲ့ဆိုလည်းမဖြစ်ကျေးဇူးပဲနော်ကဲမာမယူပါရဲ့စကားမပြတ်နိုင်ဘူးပါလားOh, make me chip up
ဆိုရင်သူလိုချင်တဲ့အင်ဂျင်နီယာလိုင်းမရလို့ချစ်ပြင်းနေရမှာဖြေပဲနဲ့တုံးလေးနေရှိနေဟောဒီနေ့တော့သူဂေါ်လူတုံးပါတာပါဘီသူလိုချင်တဲ့အင်ဂျင်နီယာလိုင်းရလို့အလွတ်ပြောတယ်ဗါလေမင်းကနေချင်းပေါ့ဂေါ်လူလေးပါတာပါတယ်ဆိုပြီးတော့မင်းက၅တို့အတွေးကြီးမခေါ်နိုင်မပြောနိုင်ဖြစ်နေတာဖဲအောင်သူလေမင်းက45တောင်ဗါလေအောင်စင်းထွက်တဲ့နေရာဖြူကမင်းကိုမကျူနဲ့မကန်နိုင်ပြောင်းအလဲထိ
ရှိဘူးအေးအဲ့တငယ်ချင်းတွေကြားထဲမှာ45ကြီးကပြဿနာမရှိပါနဲ့ငါနဲ့ငါပဲကြားမှာပြဿနာအကြီးကွာအခုအဲ့45ကြီးကွာဟာကြကြောင်လေငါမရငါ့ကိုပြစ်ပြစ်ထန်ထန်နှိပ်ကုတ်မဲ့ပြစ်ချက်ကြီးတစ်ခုဖြစ်သွားပြီအေးဟုတ်တယ်ကွာဖျောက်မင်းမကြီးရမလွယ်ဘူးတော့ဟုတ်မင်းမမသိလားငါတို့လေးတဲ့အောင်ချင်းထွက်သွားတာပဲကွာဒီကြောင်လုံးကမင်းဒုတိယရတာကိုပထမမရလို့ဆိုပြီးဆောင်းပွဲအောင်ချင်းလာကြည့်မင်းကိုရိုက်တာလေအခုချိန်ကြီးငါမက်မိသေးတယ်ကွာเอ้ยโหดเลยว่ะไม่ได้ไม่ได้อีป้องตู้ไม่ได้ว่ะลูเล่นมาเอ้ยกัวง่าอเมียง่าก็บาพี่โลอะหลอกที่ตาซีเป่ยไปมีฉุบแช่เนี่ยแล้วไม่ดีอะกูง่าမျိုးเนี่ยปะโก้ไล่ลาเลยซอแล้วไอ้ห่าเว้ยง่าเอโอเปลี่ยนตัวลงชินแล้วไอ้45ดีกว่าได้เกษาเนี่ยง่าก็บะหลอกต่อสูบีย้ายจ๋าอูแล้วไม่ดีอะเจ้าง่าเอโอเปลี่ยนชินโลမျိုးเนี่ยไล่ลาดาซอยินเมเมม้าตาอยู่อติไม่ไปแกกัวฮ่าอะซอยินโนปยัตนาเว้ยกัวเมนอ่ะวะน่ะแหละအောင်စင်းထွက်တဲ့နေ့တငယ်ချင်းတွေပြောလို့ရှောက်လဲကြပြီ။ဘာပြဿနာဖြစ်ရရှိလဲ။ငါဆိုလည်းငါတော်ပြောခဲ့တာမှမဟုတ်တာ။အင်ဂျင်ရောက်တော့မှအမှန်တိုင်းပြောမှာ။မတကားစုယုံမော့ဟာ။ဆံမွေးလေးအောင်ထားတာဆိုတော့တည့်ရင်စုခိုင်းရမှာမဟုတ်ပါဘူး။ဟဲ့ဖြူ။နင်ကလေသူ့မသားကြီးရဲ့အကြောင်းမသိလို့။ကြောင်းအပူကျွတော့မှသူ့မသားကြီးကိုလည်းနမမြင်ဘူးလား။ဟေးအခုငါတို့ဘကိုးဖျားဘူးလားတဲ့ဟာသူ့မသားကြီးကိုအတိမပေးခဲ့တာတမှု။ဟေး45ဒီကွာနေရတမှု။အိုက်နှစ်မှုပေါင်းတော့လေ။ဒီကောင်အစော်ဘလို့ဒီကံမှာတော့ပေးကြပဲ။အလုံးတောင်းမဲလား။ဟာအဲ့တော့သူလည်းအဲ့တော့မမှိုက်ဘူးနော်။ညစက်တမ်းရောက်နေပြီပဲ။ဟဲ့ငါမြောက်ပေးရမဟုတ်ဘူးနော်။ငါဆိုငါ့အတော်အပြူကြီးမြောက်ကငါရှစ်တန်းအောင်ပဲကိုယ်ပဲဆုံးဖြတ်ဖို့ပေးထားပြီလား။ဟုတ်တယ်လေကွာ။ဒီလိုပဲ။ဘယ်မှာပြေတာ။တဲ့ပြေရောက်ကြတယ်မလေး။တော်ပြီကွာ။
没人参加表了，谁能比武啊？เจ้าวันนี้อะไรเอ็งยังมาพิมพ์ไม่เกี่ยวสาวด้วยบุ๋มนี่เนี่ยสิเจ้าอะไรด่ะเจ้าจ้ามาเอาเด็ดได้ไหมฮะช่วยหน่อยนี่ก็มาเจ้าอะไรเจ๊เอ็งงั้นว่าเจ้าจ้าโฮมโฮนี่เนี่ยภาษาอะไรเลยเอ็งเปลี่ยนยังยิ่งใช้ยังไม่เกี่ยวสาวอะไรนี่ยิ่งใช้ยังมาโมงยิ่งใช้ยังมาเอาพ่อมาทำเบี้ยวเลยเนี่ยเฮ้ยแต่ไงเจ้าเนี่ยไอ้เราเรียบเรียบว่าเราจะเก่งกันเพี้ยนี่อะไรฮะเจ๊เก่งกันเพี้ยนี่อะไร
อ่ะอารมณ์อ่ะสอบมาไม่ได้หรอกกัวมิ้นโนบ่มิ้นโนบ่เปลี่ยนไล่จ้ะเนาะพี่โนบ่ไปงาสิเซนน่ะงาเปลี่ยนแก่เนาะฮะเนี่ยไอ้ห่าเราบ่ฮู้กัวเทพแบบสิเลยอารมณ์เนี่ยดูๆลาพี่มาแม่เปี่ยวแท้คว่แจ้งคว่แจ้งลงแล้วไปก้าวเลยกัวเปี่ยวกูเนี่ยเชียงกูซะบ่มาฮู้ล่ะมึงงาบ่งาแจ้งแท้เฉยถ่าเปลี่ยนลงอ่ะเนาะพี่รองาไม่รู้เนี่ยแหละดูๆเปลี่ยนเนาะกัวแม่ไม่รู้ตั้วไล่จ้ะดูดิไม่เห
ဝနာရဲ့ငါအမေကိုဘလို့မှရှင်းပြလို့မရဘူးဆိုတာမင်းအသိဆုံးပါကွာခဲ့ပါကွာရောမင်းတို့ပဲသွားလိုက်ကြတော့ကြာလို့ရှိရင်မိုးချိုသွားလိမ့်မယ်เนาะအမေငါပြန်ပြန်မယ်ပြန်ဝနာခေါ်လို့မရရင်လည်းခေါ်မနေနဲ့ဘုမအားလုံးလည်းစောင့်နေပြီအချိန်ကလည်းနှောင့်နေပြီဒါသွားမယ်သူကသူစီတင်နဲ့သူပြန်လာခဲ့မယ်တဲ့ငါတို့ခေါ်တာဘလို့မှခေါ်လို့မရဘူးထားခဲ့လိုက်ပါတော့ကွာဒီအောင်ဆိုထားကွာလောက်ဖြစ်နေတာဒီလောက်အောင်ပင်ကက်ဖြစ်နေကွာထိုင်လာထားခဲ့လိုက်တော့နေကြပါဟဲ့ငါတို့စိတ်ကောက်နေလားသူငါတို့ခေါ်လိုက်ပါမယ်ကဲခေါ်မယ်ဆိုလဲမြန်မြန်ခေါ်ကြီးမြန်မြန်ပြန်လာခဲ့မိုးကလည်းချုပ်တော့မယ်ရပါဟဲ့ငါပြောတာမှားသွားတယ်ဆိုရင် sorry ပါငါတောင်းမှန်ပါတယ်เนาะမတောင်းမှန်ပါနဲ့ရှင်ကျိုးပဲပြင်ပြတာမှန်ပါတယ်ဘာဆိုရက်ကောကိုယ်ပိုင်ဆုံးသက်ချက်လည်းမရှိဘူးစိတ်သက်ကလည်းပြော့ညံနေတယ်ပြီးတော့ယောက်ျားလည်းမပြီးသားဘူးပြင်ပြရင်အားလုံးမှန်ပါတယ်ကဲပါဟဲ့ငါတငယ်ချင်းစိတ်နဲ့ပြောလိုက်မိတာပါပြီးတော့ညအမေနေနေလည်းအလောက်ပြဿနာရှိရဆိုတာငါတကယ်မသိလို့ပါနော်အေးနေရမသိလို့ဆိုလို့ရှင်လည်းကုသိပါရင်ပါအဲ့ဆိုနေပြန်တော့ငါဘာမှပြောမင်းနဲ့ကဲပါလာပါသူရေဟိုမှတငယ်ချင်းတွေလည်းစောင့်နေကြအတူတူပြန်ကြောင်းပါကဲဒီကဘာလဲ။ကျောင်းရမယ်။နောက်ကျနေပြီ။ဒါနဲ့ကဘာလဲ။မှန်ပါတယ်။မလာရတဲ့အကလုံးကိုပဲထားကြလိုက်တော့။ဟုတ်ကဲ့။ထားကြလိုက်တော့ထားကြလိုက်တော့။ကဲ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 ခဏလေးခဏ။ကောင်မြောင်လုံးကထားကြလိုက်တော့ခဏလေးခဏ။မြောင်လုံးတော့ထားလို့မရဘူးကြီးဟာ။
ခဏလေးငါကိုယ်တိုင်တော့ခေါ်လာမလားခဏလေးစောင့်ခဏလေးခဏလေးခဏလေးငါခေါ်တယ်တော့ခေါ်တယ်မဆိုးဘူးအဲ့ဒီတော့လေအကုန်လုံးလည်းငါမလိုက်တော့ဘူးလို့ပြောထားပြီးသားနင်သူတို့နဲ့ပဲပြန်လိုက်တော့လိုက်တော့ငါအစီအစဉ်နဲ့ပဲငါ့ဘာငါပြန်တော့မယ်ဆင်းသွားတော့ဟာသူရိယူဘာပြောလဲဘလူးမှလည်းပြောလို့မရဘူးဟာအဲ့ဒါလေထားခဲ့လိုက်တော့ဟာအရင်နဲ့ကောင်ဒီကောင်ချစ်တစ်တင်နေကဲလာငါ့ဟုတ်တော့ငါ့ဘော်လေးပွတ်စပွတ်တိဖြစ်နေဟိုငါကြောင့်ဖြစ်တာဆိုတော့ငါသူ့ကိုစောင့်ခေါ်လာခဲ့မယ်လေဟိုနင်တို့ပြန်နေလိုက်တော့နော်ယူနင်တယောက်တည်းဖြစ်ပါမလားမောင်လဲမောင်တော့ဖြစ်ပါလေဟာဟိုငါကြည့်မယ်လို့ဘယ်လိုပြောပြောရပါလဲသူမရရအောင်စောင့်ခေါ်လာတယ်မင်းတို့ပြန်နေလိုက်တော့အဲဒါဆိုလည်းအရင်ညင်းနေမနေတော့အေးပါဟေးဝင်နာဘာလဲလေကျော်ကသူကစောင့်ခေါ်မယ်လေတက်ဘာကြောင့်ကဲအဲဒါဆိုလည်းသွားမှာမသွားမှာဘာလဲဟောလာนี่นี่มาทางนี้บาลุงานเนี่ยสอนเนี่ยดิหาเนี่ยแหละหาเนี่ยน้องกูโนเปลี่ยนชาโดโดงาเปล่าทาพี่ตาเว้ยเอ้าไม่เปลี่ยนไม่ได้เนี่ยเราบาไปลงเนี่ยเนี่ยงาจองใส่กอกดาสู้งาอึดไม่กินได้หลุผิดเนี่ยอะไรซ้อมสอนเนี่ยหาเนี่ยแหละหาอปูริงก็ถ่าโยงนี่ซ้ํามาดิเขาก็เปล่าก็เปล่าทาพี่รอมาพี่ทีนี้อ่ะซะพี่รอดิငါဘဝမှာငါဟာဘယ်တော့မှကြောင်ကြားပြီးသားတဲ့ကောင်ဖြစ်လာမလဲဆိုတော့နေစောင့်ကြည့်လိုက်သိလားအေးပါဟဲ့နေတဘောပါဟိုအခုလောလောဆယ်တော့ငါပြန်ကြရအောင်နော်မပြန်ဘူးနေနဲ့ငါလည်းဘူးမပြန်ဘူးငါပြန်မယ်ဆိုရင်နေနေခဲ့အေးနေပြန်မယ်ဆိုရင်ငါနေခဲ့မယ်ဒါပဲသူရိဟေးငါလည်းနေမပြန်ဆိုမပြန်ဘူးနေပြန်တယ်ဆိုမှငါလည်းပြန်မှာစိစဲမောင်နေဟောင်းလိုက်အမိတ်နေပြေးနေရလားဟမ်ကတ်တက်ချုပ်ချက်နေရလားအမငါဆိုတဲ့ကောင်ကလေငါဘယ်ရဲ့အမိတ်နေကြတယ်မှာငါဘယ်ရဲ့ချုပ်ချယ်မှုတွေအောက်မှာငါတစ်သက်လုံးနေခဲ့ရတဲ့ကောင်ဒီချင်းဆိုင်ပြီးတော့ငါဘသူ့အမိတ်မှလည်းငါမနာခံတော့ဘူးဘသူ့ချုပ်ချယ်မှုမှလည်းငါလက်မခံတော့ဘူးဒီချင်းကနေစပြီးတော့ငါဘဝကိုငါရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ငါထင်တဲ့အတိုင်းငါလုပ်ချင်တာလုပ်တော့မှာနေသိလားနေအဲ့ဒါပဲမှတ်ထားတယ Thank you.
ပီကီနေဘာဖြစ်လို့ငါ့နောက်ကိုရှောက်လိုက်နေရလဲငါ့နောက်ကိုရှောက်မလိုက်လို့နင်ကပြောထားပြီးသားလေငါလည်းနေမပါဘဲနဲ့ရန်ကုန်လုံးဝမပြောင်းလို့ပြောထားပြီးသားလေဟေးနင်ကလည်းငါပြောထားပြီးသားနော်ငါဒီချင်းကဆက်ပြီးတော့ငါ့အမေရဲ့ဇာကငါ့အမေရဲ့အမေကိုတော့မနာခံတော့ဘူးဆိုတော့ကျန်တာလေးငါပါတခုမှဂယူဆိုင်နေကြအကြောင်းမရှိတော့ဘူးဒီချင်းမှနင်ပြန်ရင်လည်းဆိုလို့ချင်းပြန်လို့ရပြီနော်အချင်းကစောသေးတယ်လိုင်းကားကြီးလည်းရှိသေးတယ်ဘယ်နဲ့စမ်းသာငါပြောပြပြီလေဒီမှာပါပဲနဲ့ငါမပြန်ဘူးလို့နင်ပြန်ရင်မပြန်ရင်ငါနဲ့ဘလို့မှမပတ်သက်ဘူးအေးအဲ့လိုပဲငါပြန်ရင်မပြန်ရင်လည်းနင်နဲ့မဆိုင်နင်မှနင်ပြန်ရင်ပြန်မပြန်ရင်နင်ငါတော့ဒီနေ့ရန်ကုန်ပြန်မှာမဟုတ်တော့ဘူးနင်မပြန်ဘူးဆိုငါလည်းမပြန်ဘူးအဆူရနေတော့ပဲပြန်ပြောင်းပြန်ပြီးတာဟုတ်ဆက်လို့ရရဲ့တာမနဲ့မိုးနေမှာတုံးဆက်ရတယ်ရှင်ရင်းနှောင်းရင်းနည်းနည်းမှမစင်းစားဘူးတညလုံးတော့အရွက်တိုက်တဲ့လောက်ကိုလိုက်ပြီးညကပါအရွက်တိုက်နေတယ်ညကမိတ်ကလေးမိတ်မပြိုလေးဆိုတာညနည်းနည်းမှမစင်းစားမိဘူးလားအတော့မချတဲ့အခါတင်းလုံးမျက်စိအောင်မှာဒေါက်တာပဲစုံမခဲ့တာဘာမှမဖြစ်ဘူးကချက်ကလေးလွတ်တယ်နေတော့မချတဲ့အလုပ်ကိုလုပ်တယ်ဘာတိုက်စစ်ချိုးတယ်ဘာတိုက်စစ်ချိုးဘာတိုက်စစ်ချိုးတယ်မမေကျွန်တော်လူကြတာမှအဲ့လိုမလုပ်ပါနဲ့မမေအမေနင်ရောက်အောင်အားခါနဲ့ပြတော့တော့ပြောင်းပြောင်းလို့နဲ့ဟမ်မိမပြင်းနေတင်ညာလေးပေါင်သွားတယ်ငါ့ကိုပြန်ပြောတယ်လောက်တော့ပြန်ပြောမမကျော်အေးမင်းရတယ်ကွာလမ်းလဲမကြီးကျွန်တော်ရှင်းပါတော့ဝင်ပြောတယ်ကျမသားကိုကျမရင်ဥပကွာထိမ့်သိမ့်ဆောက်ဆောက်လာတာကျမသားကိုကျမဆရာဝန်ဖြစ်ချင်လားဆရာဝန်အမေဖြစ်ချင်လားဂုံတို့လေးပါသားပါတယ်အခုကြည့်စမ်းစမွေးအောင်တဲ့နေ့မှာပဲဘေးကအလင်းနာတော့မိမမှသခိုးပြင်းသွားတယ်ဟေးဒီမရှင်းစကားပြောတာကြည့်ပြောနော်ကျောက်တို့မှလည်းမိဘမဲ့ဆိုမဲ့အတော်နှစ်ယောက်ကြားမှာဘိုင်းကောင်းကြောက်ဖိကြည်လာတာဒီမရှင်တို့ကမိတ်ကလေးမမွေးဘူးလို့ကိုချင်းမစားတတ်ဘူးပဲထားစားမအောင်မိမချင်းတော့ကိုချင်းစားတဲ့မှာလေကျမတူမလည်းရှင်တို့ပြားတယ်လို့အဆင်မနိုင်ပါရှင်သားလေးဘာသာဂုံတူးနဲ့အောင်နဲ့ကျမတူမငါးဘာသာဂုံတူးနဲ့အောင်ရှင်တို့တက်တော့အဆင်မြင့်သေးတယ်ကျမတို့ဘက်ကနားဖို့လဲထားစားမအောင်ရှင်ဒီမကျမသားကိုကျမဆုံးမနေတာရှင်တို့ဘာမှဝင်ပြောလဲမချချင်းနားမိတာရှင်မပြောနဲ့ဆိုခဏလေးမင်းဒေါသကိုခဏလေးခဏလေးပါကွာခဏလေးထင်လာဆုံးပါကျမတို့တရားအမကြီးတို့လည်းကျွန်တော်တောင်းပါမှာလေဗျာဟိုကျွန်တော်တို့ယောက်ျားလေးဘက်ကဆိုတော့ဖြစ်ပြီးသမျှကိစ္စအားလုံးကိုကျွန်တော်တာဝန်ယူပါတယ်ဘာလို့ရှောက်ပြောနေရတော့ဘာတော်ဝင်မှပြနေမှာဘူးအော်မင်းစကားကိုလည်းလည်းကျွန်တော်မပြောပါနဲ့ဟိုတရားအမကြီးတို့ကိုလည်းကျွန်တော်ပြောပြရစေခင်ဗျာဟိုကလေးတွေကဟိုကြောင်းနေတဲ့အရွယ်ကြောင်းနေတဲ့အချိန်ဖြစ်နေတော့ပညာဆုံးမတိုင်ကိုသင်စေခြင်းနဲ့ဗျာအော်ဒီကြမ်းကမှာတို့တစုံတစ်ခုအမှားယွင်းရှိခဲ့တယ်ဆိုရင်အများဆုံးလက်ထပ်နိုင်အောင်ဘဘူးတရားရုံးမှာကျွန်တော်တို့လက်ထပ်စာချုပ်မှာလက်မှတ်ထိုးထားကြအောင်ခဏလေးဘာမဟုတ်ဘူးရှင်ပြုံးတို့ဘာမှမဖြစ်ခဲ့ကြပါဘူးဟမ်တကယ်ပါသူငယ်နဲ့ရှင်ပြုံးနဲ့လည်းဤစားတော့မဟုတ်ပါဘူးခုပြရလည်းမဟုတ်ပါဘူးပြီးပြုံးဤတကယ်ဘာမှမဖြစ်ဘူးဆိုတာသိကြလားသိကြပါရဲ့တို့လေးရှင်ပြုံးဘယ်တော့မှလည်းခဲ့ဘူးအေးဘာမှမဖြစ်ခဲ့ဘူးပဲထားအောင်နာမည်ကတော့ပြက်ပြီယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်တညလုံးရှိနေတယ်ဆိုတော့ဟုတ်ပါပြီကျွန်တော်ကလည်းအဲ့ဒါကြောင့်မလို့ကျွန်တော်အမကြီးတို့ကမ်းလှမ်းနေတာပါကိုမုံညိုဘာရှောက်ပြောနေလဲတို့ကြသူတို့ဒီမှာကျမတို့ကမင်ဘောလို့တောင်းနေတယ်လို့ထင်နေဦးမယ်ရှင်းမဖြစ်ရလေရှင်ကျမတို့ဒီမှာလေးကိုလေရှင်လို့ရောက်ခမစုဖြစ်လာမဲ့မိမလက်ထဲကိုမချဲပါဘူးနာမည်ပြရင်ပြက်ပါစေမမကြီးအဲ့လိုစိတ်လိုက်မှမတော့မလုပ်ပါနဲ့ကလေးလေးကိစ္စကိုကျွန်တော်တို့လူကြီးတွေကကိုမုံညိုရှင်းရလေသူတို့ကသူတို့တူမကိုမထိလိုက်နိုင်ပါဘူးလို့ပြောနေရစားဘာလို့ခါရပြီပြနေရတာလဲလာခေါ်လေလာကျန်လေကThank you.
မယ်။ကျွန်တော်နဲ့စုံတင်နေလိုက်တယ်။နောက်ပြီးတော့သူ့မိတ်ဆွေတွေနဲ့စောင့်လို့ရလုပ်မယ်ဝင်လို့။သူတွေကရွက်တိုက်တက်ပေမဲ့အလုပ်ကို view ဒီဇိုင်းနဲ့တည်တည်သက်သက်လုပ်တော့အောင်မြင်တယ်လေ။ဝင်ငွေလည်းကောင်းတယ်ဆိုပါတော့ဒီလိုကြတော့လေစီးပွားရေးလုပ်ဖို့ငွေရှာဖို့တတိတိယရှိသေးတာပဲ။အစိုးရအကောင့်ပေါ့ဝင်ငွေကောင်းတယ်လို့ကြားရတာဝမ်းသာပါတယ်။အခုလိုဝင်ငွေပေါ်နေတာလေသူ့ကိုလှုပ်ချင်ရလှုပ်ဖို့တိုက်တွန်းနေသလိုပါပဲ။ကျောင်းသားဘဝတွေကမိန်းကလေးပေါင်းများစွာနဲ့ထဲလဲတွဲကလေးသူ့ရင်အတွက်အခုလိုဝင်ငွေကောင်းနေတော့ဖြိုးပဲစဉ်းစားကြည့်လေ။ရှင်တငယ်ချင်းကိုဘာမှပြန်မပြောဘူးလားကျွန်တော်သူ့ကိုပြောတိုင်းသူပြောနေကြစကားတခွန်းရှိတယ်အခုအချိန်သူ့ရဲ့အဲ့ဒီစကားတခွန်းနဲ့ပတ်သက်ပြီးကျွန်တော်ဘာပြန်ပြောရမလဲမသိသေးဘူးသူရင်းရဘာပြောလို့လဲဘာစကားမလို့လဲဟို sorry ပဲပြောရဲအဲ့ဒီကိစ္စဖြိုးနဲ့ပတ်သက်နေရဆိုတော့ကျွန်တော်ပြပါတယ်ပြောပါကိစ္စမရှိပါဘူးဟုတ်လေကျွန်တော်ကသူတွေကိုနာမည်ပြက်မှာဆိုလို့ပြောတိုင်းသူလိမ့်လိမ့်မမနေခဲ့တော့ဘသူကသူ့ကိုနာမည်ကောင်းပေးခဲ့လို့လေ။အောင်စင်းထွက်တဲ့နေတော့ကလည်းဘာမှုတ်တဲ့ကိစ္စလေးနဲ့သူ့ရောဖြိုးပါနာမည်ပြက်ခဲ့ရတယ်။ပြီးတော့ပြက်ပြီးသားနာမည်ထပ်ပြက်တော့ဘာတူးမှလဲ။ကျွန်တော်ဘာမှဝင်မပါစမ်းပါနဲ့။ကျွန်တော်ဘာပြန်ပြောအောင်ကျွန်မလည်းသူ့ရင်းအကြောင်းကိုကြားရင်ရှင်မောရတယ်။သူအဲ့လိုမျိုးအရွယ်တိုက်ထင်းရဆိုင်းတော့ကြတိုင်းကျွန်မကိုကိုကိုအပြစ်မကင်းတယ်လို့ခံစားရတယ်။မဆိုင်လိုက်တာဖြိုးရယ်။သူတွေနဲ့ဖြိုးကိစ္စကျွန်တော်တို့တငယ်ချင်းတွေအားလုံးသိနေကြတာပဲ။ဘယ်သူတွေဘာပြောပြောဖြိုးနဲ့သူတွေရှိရနေကာပြီးတော့အမှန်တိုင်းပြောဖို့အခုချိန်ကြီးကျွန်တော်ရှိပါတယ်။အဲ့တော့ကျေးဇူးတင်ပါတယ်ရမ就我我真的是干的那老表情我哪里那可不是干表情也好把路困到你啊嘞没有表情真的啊哎你是干不应该的啊表情你啦我表情对那个别的哪一点工作真的啊没表情的真的啊表情我应该的啊其他的表情来看没所以呢罗林的机密都是吗ကျွန်တော်မိဘတွေကိုလာတောင်းခိုင်းပြီးတော့လက်ထပ်မယ်လေ။ဘုနာရဲ့ကျမရဲ့အတိတ်ကိုမသိခဲ့တာလည်းမဟုတ်ပဲနဲ့ဘလို့ပဲရှင်းရှင်းကျမတို့လူတွေကတခုလားလို့ပဲမြင်နေကြတာ။ဟိုအဲ့ဒါမမမဟုတ်တာပြုတ်တယ်။ကျွန်တော်ကိုယ်တိုင်လည်းသိနေတာပဲ။ပြီးတော့ဖြိုးစေတန်းအောင်ရင်ဖွင့်ပြောမယ်လို့ကျွန်တော်ကရည်ရွယ်ထားတာ။ဖြိုးနဲ့သူတွေတို့ကပြဿနာတက်ကုန်တော့ကျွန်တော်ဖြိုးခင်ပြောလိုက်ရင်ဖြိုးညင်းမှဆိုတော့ ਨੇ ဖြိုးအနေတိုင်းတည်းဆောင်ရင်အခုမှခွင့်ပြောဖြစ်တာပါစိတ်မဆိုးပါနဲ့ဝဏ္ဏရဲ့အခုအနေတိုင်းတဲ့ချိန်မှာလဲဝဏ္ဏကိုညင်းမရဆိုဖြိုးဂျာဝဏ္ဏမလို့ညင်းတာလည်းမဟုတ်ဘူးเนาะဘာသူမဆိုးကျွန်မ propose လာလို့ရင်ကျွန်မညင်းမှာပဲအခုလိုပဲအငယ်ချင်းတို့လိုအခင်းအမပြက်နေရနော်ပြက်ပြက်တသားကိုမြင်လိုက်တော့ပါပဲလားဖြူရဲ့ပြန်စင်းစားပါအောင်လို့မပြောမိပဲဖြူတူတူရမပိုင်ဆိုင်သေးသေးဘူးကျွန်တော်ကတော့မျော်လင့်နေပါပဲဖြူဖြူအဲ့ဒီကိစ္စဖွင့်ပြောဖို့တောင်းပါဖြူရဲ့မပြောလို့ဒီသူရင်းရပါပြောသေးလားသူတို့ကတော့ဘာမှမပြောပါဘူးပြုံးမဲ့ပြုံးနေကျွန်တော်တို့ထိုင်နေတာလည်းကြာပြီဆိုတော့ပါချရအောင်လေဩဟုတ်ဟုတ်တားနဲ့ပြန်တွေ့နေကြတယ်လို့မောင်ဝနာပြောပြတယ်ဟုတ်ပါတယ်အန်ဒီဝနာကြောင့်မပြန်ဆုံးဖြစ်ကြတာပါအခုချိန်မှာဘယ်လိုပတ်သက်မှုမျိုးနဲ့တွေ့လဲဆိုတာသိချင်တယ်ငွေကလေးတငယ်ချင်းတွေပဲအခုပြန်တွေ့တော့လေငွေချင်းတွေလိုပတ်သက်မှုမျိုးနဲ့ပါလေဟုတ်ပါတယ်လေမောင်ဝနာလည်းအဖြစ်ဆုံးပြောပြပါလေသူကိုရနာရွှေဖြိုးကြီးကို propose လုပ်ထားတယ်ဆိုတဲ့အကြောင်းအတိပေါ့
အဲ့ဒါလေဝဏ္ဏဘက်ကကိစ္စပါနေယောက်ျားတယောက်နဲ့ပတ်သက်ပြီးကျမနောက်တစ်ခေါက်ဖက်ဖက်ဆက်ဆက်ပြောမခံချင်တော့ပါကျမလည်းစေချောတတ်မှမဟုတ်တော့ဘူးဒါသမီးကိုအကြောက်တရားနဲ့အုပ်ချုပ်ခဲ့တာမှားသွားပြီအဲ့ဒီကိစ္စပြီးတဲ့အတိတိလိုက်တယ်ရွှေဖြူဝင်ဒါအန်ဒီတဲလူမျောလင်းခဲ့တဲ့ဆရာဝန်ဖြစ်စေခြင်းနဲ့ဆိုတဲ့ဇာတ်ကိုပထမအဦးဆုံးရိုက်ချိုးပြီးမောင်ဝဏ္ဏနဲ့ကြောက်တဲ့ပြီးသူအင်ဂျင်နီယာလုပ်နေတယ်အော်အနီကျမမသိလို့မေးပါစေအနီဘလို့မမအောင်မိပါနဲ့ဒီကိစ္စတွေကိုဘာဖြစ်လို့ကျမလာပြောနေရလဲမသိဘူးနော်ဒါသမီးနဲ့ပတ်သက်ပြီးလူတစ်ယောက်ကိုအပေါ်ရန်ကြောကြည့်ပြီးပက်ပက်ဆက်ဆက်ပြောလိုက်မိတာအန်တီမှားသွားပြီလို့မင်းနဲ့တွေ့တော့သိလိုက်တယ်ရှင်ဒါအခုအချိန်မှာအိမ်မှာနေုံစားရုံအိမ်မှာလွယ်လို့အိမ်သားလို့မနေတော့ပါဘူးသမီးရဲ့ဒစိမ့်ပြင်းနေကြီးလို့ပဲသူတို့ချင်းနဲ့ကိစ္စမှားသမျှဆိုရင်ဘသူမျက်နှာဦးမှမထပ်ဘူးရအောင်ဇုတ်လုပ်တော့တာပဲမိဘတွေရဲ့ရင်ဝင်မှုဇုံကနေတယ်လို့ပါပဲတမီးရဲ့ဆုံးမတင်တယ်မမားခဲ့တဲ့မိကြီးဦးတဲ့လုံးတနှုံနှုံနဲ့စိတ်စီးရဲစီဆိုတဲ့စိတ်နဲ့များရွေးနေလားလို့အထင်ထင်နေတယ်ဒါကလေးကြိုက်ရတမီးကအတိတစ်ခုလောက်တောင်းမှမရစေတမီးကလေသားနဲ့ငယ်တငယ်ချင်းဆိုတော့ငါတငယ်ချင်းဆိုတဲ့တန်ရုံးစင်နဲ့တားကိုတုံတင်ဆုံးမပြပါလားတမီးရဲ့အခုဆိုရင်လေတားကလေဟိုဝင်ငွေရလေအရန်ကောင်းတော့တွေ့တဲ့မိန်းကလေးတွေနဲ့ထဲလဲတွဲနေတာအန်တီကသူတိတ်နာမည်ပြက်မှာဆိုလို့လေအဲ့လိုမလုပ်ဖို့တားရင်အန်တီပြောလေသူကပို့လုံနေတယ်အန်တီအခုသူ့ကိုဘာမှမပြောနေတော့ဟုတ်ကဲ့ပါအန်တီအန်တီစီကအခုလိုမျိုးကြားရတော့လေကျမတကယ်စိတ်မကောင်းပါဘူးသူရင်းနဲ့တွေ့လို့ရှင်ကျမပြောကြည့်လိုက်ပါမယ်ကျေးဇူးတင်ပါတယ်တမီးကျေးဇူးတင်ပါတယ်ဆုံးလို့ဖြစ်နေတယ်တမီးငါဘာဖြစ်နေလဲရှင်လုံးညာလည်းမသိဘူးညာမှတ်နေတာမနေ့ကတရားနေ့လည်းကနောက်တရားမြောက်ကုန်ပြောတော့နှုံးတရားနဲ့မင်းကဘာကြီးလာပြောနေလဲအဲ့ဒါကြီးကငါ့အတွက်ဘာတစ်ခုမှအရေးမကြီးဘူးပြီးတော့ငါရဲ့ရှင်ထဲမှာလည်းတရားမှမရှိဘူးရှင်ပြောလိုက်တဲ့စကားဘလို့ကြီးလဲဘလို့ကြီးမှမလဲဘူးအဲ့ဒီအတိုင်းပဲအဲ့ဒါကြီးအကုန်လုံးကငါ့ရှင်ထဲမှာရှိရတာအကုန်လုံးအမှန်နေကြီးပဲရှင်အဲ့လိုမျိုးရှိရင်တည်းမှာတရားမှမရှိဘူးဆိုရင်လေခင်းခင်းရှင်းရှင်းနေလို့မရဘူးလားရှင်မကြခင်အင်ဂျင်နီယာတယောက်ဖြစ်တော့မှာလေအခုကလေးတည်တည်တက်တက်နေရတော့မှာပေါ့ဘီကီဘာလဲမင်းကငေါ့လာပြီးတော့ချုပ်ချယ်ကန့်သတ်နေရလားဟုတ်လားချုပ်ချယ်ကန့်သတ်နေတော့ရှင်လက်ခံမှာမလို့လားကျမခုလိုမျိုးတတိပေးနေတယ်ဆိုတာရှင်အခုလိုမျိုးတယောက်ပြီးတယောက်တွဲနေရှင်နာမည်ပြက်မှာဆိုလို့ပြောနေတာဟာနမေဟိုအရှင်နေရပြက်ခဲ့ကြပြီသားပဲအခုမှထူပြီးထက်ပြက်နေကြလဲဘာမှမရှိတော့ပါဘူးစုပ်ပြက်တက်နေအောင်နမေကပြက်ခဲ့ကြတာပဲလေဘာဖြစ်ဖြစ်လေဟာအခုချိန်မှာကို့အမေမကြိုက်တာကိုစွန့်လုံနေတာမလျှော့သင့်ပါဘူးမသိပါနဲ့ကျောင်းအုပ်ကြီးကဒူးလက်ထောက်ကျောင်းအုပ်ကြီးကိုတာဝန်တွေလွှဲပြီးလိုက်ပြီဆိုတာမသိပါနဲ့ကပြောစမ်းပါဦး ငင်းအောင်ငောက်ပါလိဖြစ်စေချင်တယ်ဟမ်သူရင်းရဲ့မင်းတကယ်ချစ်နိုင်မယ်တကယ်လက်ထပ်နိုင်မယ်မင်းလေးချောက်ရှိုးပြီးဒီဒီတက်တက်နေတော့လေဟာအချင်းဆိုတာအတင်းလို့ယူဖန်ပြီးလို့ရတဲ့အရာလို့မျက်နှာထင်နေလားပြည်ကြီးငါရှင်နေဝင်တကယ်မမြင်တာလားမမြင်ကြအောင်စောင့်နေတာများလားရှင်ကျမပြောတာကြားရလားဘာငိုင်းနေရလဲဘာလဲရှင်ကျမပြောတာဘယ်ယူမဆိုင်တဲ့သဘောလားဟာလားအေးပါနင်တို့ပြောတဲ့အတိုင်းနင်ရောငါအမိရောကျင်းနေအောင်ငါတကယ်ချစ်မယ်ငါတကယ်လက်ထပ်မယ်မင်းကလေးမျိုးတွေ့ပြီဆိုလို့ရှိရင်
妈，你为什么那边没设备？后边，下个山我旁边来了，妈你。对嘞，身边那么这么那个没啥事吧？身得给设备，身边那么他娃身那个也没吃多多，俺们总家那妈子哟，他妈是当兵的。书包啦，书包嘞，七岁呀了，一一七千里嘞，看他这个。飞机。你呀，苦路苦班，心花也得苦过。后面俺出让他那米收着，俺爸骗嘞，省里的，乡里的。哈，你俺别表你呢，俺就虽然那表你，对吗？提高我那意思路线嘞，胡说言，那人家拍摄工地的恐怕多拉咱 engineer 一样骗你。哎呦，对，快下班了，我明。就安娜，你也来过啊？把安娜就录了，马路也过了，俺爷爷帮俺家来录的，喏，嘿，俺娘这个有心啊，她比表娘多，你那我哪能做呀？都是我心皮吧？你都把我身上皮来什么？对，全部骗你啊！他娘啥用来嘞？表是俺俩搞的表，他妈现在再买也没骗钱了。嗯，俺老皮了呀，喏，一岁半你也来没有？是吧？妈，你有事呢？你来调查调查，找地界不？偏在来巴拉，路来表阿弟的。你讲我那，你有 proposal 的啷个？阿弟在家的。好啊，对面那表呢？找伊面嘞。妈对，现在不罗皮表，都别个阿老张心里来你阿嘞。妈，我那阿老高呢？说呢，这妈呢，昂多表面呢，先偏在来巴拉。啊？高呢？高呢？高呢？你路高表，路偏表嘛？对。对个，你阿古龙老先你拍张对着你不啦？你呀，你得打机啦！我这个了轰呢轰呢，变成米塔拉的了呗。妈，老家把我送不送呢？喏，我来过的下先生，我搞了没？你连忙你给我给你加了，哼，到没？没呀，没有，姑妈要的。妈，咱们婚姻是的，俺这里都弄没有，没回来比妈要，多要嘛，对不？到没？到没？喏，我给你。哎呀，大我哪有嘞？没克里有水票，但那水票妈妈伊，大我没克里有妈妈伊嘛，我最信了。没克里钱呢，妈妈地种皮麻包，身边的所有叫我们背上，妈妈我拉带面了吧。克里嘛哩呀，多巴嘞，多嘞多嘞，别伢嘞大嘞，别啥嘞稀巴嘞。啊，大伊妹，大伊阿皮嘞妈妈伊。当当偏那啥了个，弟弟弟干嘛拿来比如家吧嘞？哎，你大伯妹啊，突然变话给的。表大表话，妈妈爷，妈妈爷，端的身体出，只能说妈妈爷有几比大吧。嗯，刘表阿们嘞不喏，姑那表的刘克嘛哩啊，多嘛嘞？那因为恩恩怨怨，有有么么气闷，懂啊？都，哎呀，你这伢表大不嘞？是。哎，你等下别多话了嘞，得查路呢么？这么大呢嘞？哎，让我妈妈拿来提吧嘞。这么多话了嘞，我别伢的来送别了，等到嘞请假了先，都如果时间别没了，归他别打吧。我们都如果这样了，我等眼睛里留帮你家了，你爸妈来都如果这家偏么拉不说了，别留哪里呀？妈妈提哟。这家嘞，妈妈拿来的可怜了。不然比米大西边呢，是不？这个里的谁个不露嘛？来，我追哪一道吧？不露表嘛？来，我提着。嗯，
妈妈，就对了。ไม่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 ไ
ငယ်ချင်းတော့ရှိတဲ့နဲ့ထင်တာပဲကြည့်မိ။ညီအဲ့ဒီလိုတငယ်ချင်းမျိုးဖြစ်လာမယ်လို့ညီထင်သလား။သူ့အမေရည်လူတစ်ပတ်သားကိုမတင်တင်စည်းစည်းနဲ့ပြောတတ်တာကိုညီကိုယ်တိုင်ခံစားခဲ့ရတာ။အဲ့ဒါကိုမမေ့နဲ့နော်။တမီးမမေ့ပါဘူးတော့လေ။မိဘအုပ်ထင်ချင်းခင်မီအတော်ရရဲ့စောင့်ရှောက်မှုနဲ့ကြီးပြင်းရတဲ့မိန်းကလေးတယောက်ပါစဉ်စားဆင်ခြင်ရန်ရှိရဲဆိုတော့အဲ့ဒီအနေကြီးကိုသိစေချင်တာပါ။အဲ့ဒီလူတော့ပြောလို့ရမယ်မိမမျိုးလား။ तू ကလေငါစကားနွားရပြောတတ်တဲ့လူမျိုးသမီးရဲ့။အခုတော့တော်တော်စိတ်ကြနေပါပြီတော့လေ။ဟိုတလောကပဲဆိုင်မစည်းလာဝဲနဲ့ तू ကပဲတရင်တင်းနှီးနှုတ်ဆက်ပြီးတော့ရှင်ခွင့်သွားသေးရ။အဲ့ဒီမိမမျိုးကညီကိုအဲ့လိုဆက်ဆက်နေ။ဟုတ်လား။ငါကနားရှိလို့လားကြားလိုက်ရလားမယုံချင်ပါဘူးအေးပါကြီးညီလည်းဘွဲ့ရပြီလို့အိမ်ရဲ့စီးဝါးရေးကိုကိုယ်တိုင်အုပ်ချုပ်လုပ်ကိုင်နေပြီပဲတော်ဤမတော်ဤဆိုတော့ကို့ဟာကိုပဲချင့်ချင်ပေါ့ကြီးမေတို့ကအသက်ကြီးပြီနေရာတကာဝင်မပြောချင你看我没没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 แกบายูบายเนี่ยตึกเลยใส่ปูนี่บาเนี่ยอะกุกะก็หยอกจ้าเล่นน่ะแมงเลตังเงินไม่สวยดูโจ๊ะๆต้วยล่ะชื่อนี่ตะจ๋าอ่ะเป็นมาพั่วอ่ะเลยตู้ตังเงินบักกันเนี่ยบักไล่ပြီးတော့ပြောပေးနေပြန်มาပြီยูบ่าကိုตะดินไปเนี่ยตัวอ่ะเลยมောင်เนี่ยไอ้กามาเล่เนี่ยดีเซ็งแล้วสุบิเยมาท้ายนี่ตะไหนแล้วชื่อပြီးอ่ะပြီးတော့ตรง2รอบก็เลยฉิตุยลงမျိုးตะยันตะนี้เนี่ยแหละมောင်อ่ะเลยไอ้กามาเล่โหม่งดิเลยข่นจุยอ่ะပြီးတော့ไอ้กามาเล่อ่ะแหละมောင်ละကန်ဟာကဲဘာယူပါရဲ့ငုံမဲ့မဲ့လုံနေပါနဲ့ဟိုရှင်တယောက်လည်းမလာရဲ့လို့ကျမကအတင်းရအောင်ခေါ်လာပြီတကယ်ဖြစ်နေရဆိုရင်ကျမရှင်မကရည်တည်ပြီးမဟုတ်ဘူးဟုတ်ပြီအဲ့အကြောင်းယူပါလည်းလေမဖြူအာကုပြီးအတင်းခေါ်လာတာပေါ့ယူပါလည်းဟိုမောင်ညုံညင်မှာလည်းစိုးရိမ်နေလေမတို့ကြတော့မောင်ရဲ့ငယ်တငယ်ပဲဆိုတော့ကြောရဲတာပေါ့မချူသားအဲ့လိုမျိုးတော့ကလိုက်ချောင်းနဲ့လို့တို့မောင်မကြိုက်ဘူးလို့ဘယ်နှခါပြောမှန်းဒီပါဟမ်ပြီးကြီးနေရာလဲမတားတဲ့ပြင်လိုက်ပြီးမြှောက်ပေးနေဟဟလားဒီမှာဘာမှမသိဘူးလို့သူရင်ရှူပါလာခေါ်လို့ကမန်းမန်းလိုက်လာပြီးတာသူခေါ်ရဲဆိုလို့ရှင်လဲခေါ်တိုင်းနေလိုက်စီရလားနေပါချင်းရင်တားသိရင်တားလို့ဖြောင်းပြသိရင်ဖြောင်းပြပါလားသူရင်ရှင်လူလဲမကြနဲ့နော်ရှင်လှုပ်ရှားလို့ပြီးမှသူများပြစ်ဖြောင်းလမ်းမလွှဲနဲ့ရှူပါအောင်တော့ကလည်းမကြည့်စေချင်းရှင်ငင်တက်တက်နေပါလားသူကပဲလာပြီးတော့သူများစိတ်ဆိုးပြနေတယ်ကျမတို့စိတ်တော်လာမစွန့်နဲ့တော့အမေကငေါ့ကြတော့ရန်နေထောင်နေပါလားဟမ်မင်းအဲ့လိုရန်ထောင်မဲ့ဆိုမင်းသူ့အစိုးရတဲ့ဖျောက်ပြနေပြောပြလိုက်ပါလားငါမှဟိုအစိုးရတဲ့ရှိခဲ့တဲ့ကိစ္စတွေကိုဒီချိန်မှာရှင်းလင်းအောင်လိုက်လုပ်နေရတယ်လို့ငါတကယ်ချစ်ပြီးလက်ထက်မဲ့လူက तू တယောက်ပဲရှိရဲဆိုတာမင်းရှင်းပြလို့ရနေရပဲသူရင်ရှင်းရှင်းလားဟိုတော်တော်ချပါတော့တော်ချပါတော့ယူပါချောင်းနဲ့လေတကယ်ချင်းမြောက်ရမ်းမဖြစ်ချပါတဲ့တော့နော်နော်
ชี้อะไรเลยกล้วยอ่ะจ้ะญัตนาเป็ดเป็ดเนี่ยผมมาสกาเล่ตะลงปิดตวินไล่ตาเนี่ยอีเปียวจีนน่ะจ้ะแหละจม้าแหละปิดผิดอ่ะสิโอ้ไอ้หนูแหละไม่เข้าป่าวเนาะชูเยพี่กี้เนี่ยอ่ะสะตะบ้อป้องติดพี่เนาะมารู้เที่ยวจ้าแล้วมาพี่กล้วยอ๋อเมบ้ามาชอบเปียวเนี่ยจ้ะจ้าไม่สิเนาะพี่ป๋าตู่เมนต้อพอละมั้งเนาะก็เดี๋ยวมากาดอกมากาอยู่บีเมเปลี่ยนเนาะเอาเนี่ยขึ้นไปดีไล่เนาะครับพี่ป๋าบ้าว่าไล่ตาว่ะงาเนี่ยตะโบบ่ตู่รู้เปียวอ๋อตู่ตะมีอ่ะบ่ามะรู้ซื้อท่ามาดูอดิกาเมนเนอยู่บ่านะซินบิรู้อ่ะเมียแหละกว่าตูเนี่ยเสียบพี่รองาบาพี่อ่ะมาแหละเฮียอเวยี้เว้ยอ้าเมียแหละงาเปียวมาปูซูละเมิงลีရှင်แบกก็ราโกตมีอั่วซนอกางซงหญ่อลิ้นตัดจ๋าราจิฮะเมียเปียวบ่ยาซูละရှင်งาอซูซูนี่พี่รอตูรู้แบกก็ดีโลสกายมื้อนี่ถั่วลาราบ่ฮะล่ะฮัลโหลแล้วบ่เลยกว่าดีโลกว่าบลูเปียวมั้ยบลูบ่มาเปียวเนี่ยอะกูเกษางาเนี่ยปีกีเนี่ยเกษาโตรู้แบกก็ตีตโลดีโลสกายมื้อนี่ผิดลาล่ะงาอะเราไม่จินน่ะซုံးมั้ยเฮียငါနဲ့ပီကီနဲ့ဘာမှမဖြစ်ခဲ့ကြဘူးဆိုတော့ငါတို့အတိဆုံးကွာတော်ဝင်ချင်းမှာရှိရလူတွေအကုန်လုံးကတဆင်းရှိလို့ချင်းဒီကိစ္စကိုပဲဆွဆွဲပြီးထည့်နေကြတာအင်းသူတို့ကတခါဆွဲထည့်ပြီးပြောတိုင်းဂျားတွေကနေနေမှာပြက်ပြက်ပြေးနေရတာပီကီကွာဒါတော့ဒါပေါ့ကွာပါဝင်ချင်းဆိုတော့အပေါ်ရောင်ကြည့်ပြီးပြောတတ်ကြတာဒီအဲ့ဒီစကားကိုယူပမိရတယ်ကြာအေးအဲ့လိုကြားသွားတော့ငါလူဆိုးထက်ဖြစ်နော်ပြီးလို့ရှိရင်ပီကီကဂျားတွေကနာမည်ထက်ပြဒါပဲလည်နေတာပဲအေးတွေ့ဦးမယ်ငါတို့တွေ့ဖို့တွေ့ဦးမှာငါ့ကိုဒီလိုအချိုးမျိုးဓာချိုးနဲ့ယူပမိပါလေငါဘာကောင်လဲဆိုတာသိအောင်ငါလုတ်ကိုတုတ်ပြအောင်ပြတူရင်မင်းဘာကြီးရှောက်လို့မလဲအရွက်တိုက်တယ်ဆိုတာနေရာတကာမကောင်းတော့ငါတက်ကတော့ကောင်းတယ်ငါနဲ့ PK ရဲ့ကိစ္စကိုအဆဖော်ပြီးပုတ်ခတ်လာပြီဆိုရင်တော့ငါဘာပြန်လုတ်မလဲဆိုတာမဆောင်ကြည့်မိမိတော့အရင်ရက်ဆက်တာပဲမအောင်ရင်တော့မိမခေါ်ပြေးဘူးလို့တဲ့စိတ်နဲ့ပြန်ထတာတော့မပေးသားနိုင်ဘူးမြေမပြောလည်းမကောင်းဘာတငယ်ချင်းဖြစ်ပြီးတော့မောင်ရင်တော့ဒီလိုဖြစ်ခဲ့ဘူးလေဆိုတော့ဘာလို့ယူပါကိုကြုံမပြောပြရလဲဘာလို့ယူပါလဲဟွာမိမကိုပြေးရမျိုးမဟုတ်ပါဘူးဘာလို့မဟုတ်အောင်ပါလဲတကယ်ဟုတ်လို့ပဲဒီလိုတည်းမျိုးတွေဖြစ်လာတာပေါ့မပြောသိမှာပဲယူပါကိုခုပြောပြသူခိုးပြည့်ရဲ့ဆိုရယ်မိမသူရဲ့ရေးသားဦးသူရဲ့ပထမအဦးဆုံးချစ်သူဟုတ်လားဟုတ်ချစ်သူရယ်လည်းမဟုတ်ပါဘူးယူပါရယ်ဟိုမိမခိုးပြည့်ရယ်ဆိုရယ်လည်းတကယ်မဟုတ်ပါဘူးဟိုလေးဟိုမိမတွေမသိအောင်ရှောင်နေကြရင်လည်းမိုးချုပ်သွားတာပါဘူးနှစ်ယောက်တည်းအလေချရလားမဟုတ်ပါဘူးဟိုတကယ်ချင်းလိုအများကြီးပါပါတယ်ယူပါရယ်ဒါဆိုတက်ဖြိုးလည်းပါတာပေါ့မေဘောမဖြိုးနဲ့ကြံတဲ့တငယ်ချင်းတွေကြတော့အိမ်ပြန်ရောက်ကြပြီးတော့ဟိုသူ့နှစ်ယောက်ကဘာဖြစ်လို့ကြံခဲ့ရလဲဟိုသူတွေကဟိုစိတ်ဆိုးစိတ်ကောက်တက်တယ်မလားဟိုအဲ့ဒါကိုလိုက်ချုပ်ရင်လည်းတငယ်ချင်းတွေအုပ်စုကွဲသွားကြတာပါမဖြိုးကလည်းမဖြိုးတငယ်ချင်းဘက်ကတိတ်ကောက်ွဲပေးရတယ်အိမ်တယောက်နဲ့မောင်ချစ်နေတော့လည်းမောင်ရဲ့ရည်စားဆိုပြီးတော့သူ့ပေါ့ချစ်တယ်လို့မျိုးပဲချစ်ပေးခဲ့ရမှာလားอยู่ป่าแหละยีซ่าไม่เข้าป่าวซอถ้าตัวมาบาติโลโคบีอ่ะล่ะอ๋อโคบีอ่ะแหละไม่เข้าป่าวอยู่ป่าเนี่ยโหไอ้เปียนไม่ยอมผิดตาไปชื่ออ่ะบาถ้าซอมาลูบิโอเซ็ดๆป่ะอ๋อไม่เล็ดดอมีอยู่ป่าเนี่ยยีซ่าลูบิโอเซ็ดไม่เสร็จดอจกกว่าบลูไล่ติมาแล้วแห่มาพูอ่ะล่ะอยู่ป่าตีเฉยลงมีให้หาอะคือเลยมาพูตะแกจะอยู่ป่าต้วยไม่ขันดอกอูဖုန်းဆက်တာလည်းမကြိုက်ဘူးကိုနာစီကိုဖုန်းဆက်ပြီးတော့လည်းဒီကိစ္စနဲ့ပတ်သက်ဘာမှရေးရမသိရဘူးထေချာပါရဲ့မိမရသဘောမတူဘူးလို့ပြောလို့မောင်ယူပါဦးရှောင်နေရပဲဖြစ်မယ်မပြောလောက်ပါအောင်မောင်ကူရှာပြီးတော့လည်းဟိုယူပါအတွက်ဝိုင်းပြီးပြောပြပါလားယူပါရဲ့เนี่ยมาแล้วอปูเลยជីไล่ตาแห่ปูว่าแห่หมองด้วยส่วนอเมียปูเนี่ยแห่ไม่คู่เลยเลยชุบ้าถั่วละกันนี่โหโคหน้าฟ้องเสร็จเตยแห่หมองคู่แชร์ลิ้วส่วนแม่มาเนี่ยต้วยเนี่ยแห่ต้วยเปลี่ยนมีล่ะอ๋อยิ้มไม่ป่าล่ะฮะตัวเองอ่ะเลยบาตะโบแล้วไม่ดี
ဘာမျိုးမကြိုက်ပါဘူးသူပါဘာစားလို့ရမလဲဘာလို့ရမလဲဟာဝနာတည်ရဆိုဝနာမေးပြီးတော့မှခုတခါလို့ပြောင်းသွားချဲမရမှာပေါ့ဒီတခါတော့သူတွေမရှိတဲ့ချိန်သွားချဲမရမှာအင်းကြီးရလေလေသူတွေမျက်နှာမြင်တာနဲ့မပြောရမဆိုရဖြစ်နေပါအောင်မင်းအဲ့ဒါတော့ဟုတ်တယ်မပြောပါလို့ရှယ်ဒီပါမကြောက်ပါဘူးမပြောလို့ရှင်ပါတော့အားကိုယ်အားကမပြောချင်သေးတာကဲဂျန်ထောင်လို့အားရပြီဆိုရင်မေးပြရစီရောမောင်ရဲ့မိန်းကလေးမိတ်ဆွေကဘယ်သူများပါလဲရှင်ပါပြောလိုက်ဒီကျမပါကျမနဲ့မောင်နဲ့ကချစ်သူတွေလေမောင်နဲ့ကျမကိုအဲရသဘောတူထားလို့စိတ်ဆက်ထားကြတာ။အော်မှတ်ထားလိုက်မယ်နော်။ဒါနဲ့ရှင်ကတိကီဆိုတာများလား။ဟုတ်ပါဘူး။ကျမကယူပါပါ။ဒီနေ့မှတော့တစ်ခါမှမကြဘူး။မောင်စီကအများရန်ကြားနေကြနေမယ့်တိကီရဲ့။ဒါနဲ့ဟိုဘက်ကတယောက်ကောရှင်နဲ့ဘာဆိုင်လို့ဝင်ပြီးတော့ရန်တွေ့နေတာ။ရှင်ဘာဆိုင်ကျမညီမဆိုလည်းဟုတ်တယ်။ဒါတို့တိတိနဲ့ရှင်သူရိနဲ့တွေ့နေလို့ကျမဝင်ပြောရတာ။ဒါနဲ့ခုနကရန်တွေ့တော့မှရှင်ကပို့ပြီးတော့တက်ကြွနေတယ်လို့ပဲနော်။ဒီမှာယူရိုသိထားဖို့ကလက်ထပ်ပြီးရအောင်ကို့လူဖြစ်သွားပြီလို့သတ်မှတ်ဖို့ခတ်တဲ့ဒီခကြီးရဲ့မှာ။ချစ်သူရီစားအဆင်အောင်လာများကိုကိုလာရန်တွေ့ရတာကိုတို့အရန်အံ့တော့တယ်ယူရိုလောက်ရမှာကို့စီကမခွာစေခြင်းဆွဲဆောင်နိုင်အောင်ကြိုးစားကြပေါ့ရွေးချယ်ဖို့ကတော့မောင့်တဘောပဲကဲအိုက်သွားလိုက်အောင်မယ်နော်မောင်အရန်ဆိုးတာပဲနော်မဖြိုးအဲ့ဒီမိမကိုလည်းမဖြိုးနဲ့မိတ်ဆက်ပေးမလို့လားမသိဘူးသူတွေ့လားမဖြိုးနဲ့မေရောတော့ပြောပြထားတယ်မဖြိုးဟိုအဲ့ဒီမိမကိုလည်းပြန်မခင်လိုက်ပါနဲ့နော်အဲ့မှာရှိပါရဲ့ဟိုသူရင်းနဲ့ပတ်သက်လာလို့ရှင်ရှိပါတယောက်တည်းပဲအတိမတ်ပြုတ်နော်ရှယ်လီကပြောတတ်ဆိုတတ်နေတော့ကွာသူပြောတဲ့စကားတခုမှလေအရင်သဘောကျစရာကောင်းတယ်ဗါနဲ့ရှင်မိမကိုယ်တိုင်လိုက်လာပြီးတော့ရှင်ရီသားအတွက်ရန်တွေ့သွားတယ်တဲ့။ရှင်ကျမတို့ကိစ္စကိုအဲ့ဒီမိမကြီးယူဖွင့်ထားတာဟာ။အဲ့ဒီမိမရှင်ကျမကိုခေါ်နေမယ်ပြောင်းပြီးအဘတော်။အေးဘာသဘောလဲဆိုတော့ငါမင်းကိုမေးရမှာ။ကဲပြောစမ်းပါဦးဖေ။မင်းကငါ့ကိုဘာတွေလုပ်စေချင်နေရလဲ။ဘာတွေဖြစ်စေချင်နေလဲ။ပြောစမ်းပါဦး။ရှင်ပေပေတီတီနေရာချို့ကျမမပြောဘူး။ဒါပေမဲ့ရှင်လူလုံးမတယောက်တော့မဖြစ်စေချင်ဘူး။ကျမဘီဟာသာလူလုံးမှာတယောက်ဆိုရင်လေနင်းနဲ့ငါနဲ့အတူတူရှိကြတဲ့ညာမင်းမဖြစ်သွားမယ်ဟမ်သူရိဘာလို့မဆိုင်တဲ့ကိစ္စကိုစကားလေးဆွဲသွင်းပြီးပြောနေရလဲအခုရှင်နဲ့ကျမပြောနေယူပအကြောင်းလေယူပအတွက်စဉ်းစားပြီးတော့ဘာလို့တင့်နေဆိုရှင်ဆုံးဖြတ်ရမှာလေဟောမင်းပြောသလိုဆိုလို့ရှင်ငါ့ကိုလက်မခံနိုင်ပါဘူးလို့ချွတ်ချော်ထားတဲ့အပိုင်းဝိုင်းတွေကိုဒူးထောက်အုပ်ချုပ်ဝင်ပြီးကျွန်တော်ကိုလက်ခံပါလက်ခံပါလို့ငါမျက်နှာငယ်လေးတော့တောင်းပန်နေရပါလားဟမ်ဘာပဲဖြစ်ဖြစ်ယူပါကိုလက်ထပ်ပါမယ်လို့ရှင်ကိုယ်တိုင်လည်းကြွေးကြော်ခဲ့တာလေသူရိအခုမှလာပြီးတော့ကျမပြောလို့ရှင်လုံးလိုက်ရပုံစံမျိုးဘယ်လောက်မလဲလာမပြောနဲ့တော့အော်ဟုတ်ပါပြီဟုတ်ပါပြီကထားလိုက်ပါတော့အဲ့ဒါဆိုလို့ရှင်မင်းပြောလို့မဟုတ်ဘဲနဲ့ငါစိတ်ငါဆန္ဒနဲ့ငါဘာငါဆိုးဖြစ်ပြီးလုပ်လိုက်တယ်ပဲထားလိုက်ပါအခုချိန်မှလည်းငါဘာငါတယောက်တည်းငါဆိုးဖြစ်ရတဲ့ငါထင်အောင်လုပ်နေတာဦးမင်းကဘာဖြစ်လို့ယူပါရှိရတယ်ချက်ပြီးတော့ပြဿနာရှာနေရတာခေပြောစမ်းပါဦးကဲဆိုရှင်ရလေအရှုံးမပေးချင်တာမဖြစ်နိုင်ဘူးဘောမတူပါဘူးဆိုတဲ့စကားနဲ့မကြင်ရစ်ခဲ့ချင်တာမလားသူရင်းရရှင်လည်းစဉ်းစားကြည့်စမ်းပါရှင်လိုချင်တဲ့အေဂျင့်နဲ့မိသားစုဘဝလေးကိုအေဂျင့်နဲ့ယူပါလေးနဲ့မှထူထောင်နိုင်မှာမလားအော်ကျေးဇူးတင်ပါတယ်ဗျာနော်ပီကီခေါ်မန်းရွှေမျိုးရဲ့အလက်ဆက်တော့ငါဘဝတခုလုံးနင်းရလိုက်ပြီးစီမံဖော်ဆက်ပေးနေတာဦးဟမ်ပြောစမ်းပါဦးนี่อ่ะนอกไหลโหตะหยอกก็อ๋อบาริเมียนပြောไหลดีเลยฮะบาပြောออกมาแหละยูป้าเค้าเนี่ยมีม้าตะหยอกเนี่ยตะญาไอ้เป็ดปูเลยสว่าติเนี่ยแม้ไม่เป็ดไหนไม่เส้นไหนแม้เนี่ยชื่นไล่ชาเนี่ยแหละเอาชาบาเมี้ยจินดีอ่ะเลยเอ้บ่เลยไอ้ตะญาไอ้เป็ดตั้วแก่ปูเลยสว่าแม้ม้าตู้เนี่ยชามายี้สว่าตูไม่ติดสิโลนี่มาว่ะตูเลยนี่ပြောเลยแกเลยบาแกอ่ะแกอ่ะง่าวเปียวเปียว
တိတ်ကြီးငါအသားကိုမထီးနဲ့တော့ငါအသားကိုထီးမကြဲဥစ္စာနေမသိဘူးလားတည်ရတည်ရတည်တော့တမင်လုံညာထူးတယ်ထူးတယ်နော်ဒီချင်းတလို့မျိုးပြောချင်တာပြောလုံးချင်တာလုံးလုံးပြီးရနင်းတစ်ခါတလေလေးနင်းအတွက်နင်းကိစ္စတခုခုနဲ့အော်အဲ့လိုလာပြီးရှမ်းထောင်းမှာလားအော်အဲ့လိုရှမ်းလာဖြစ်ပါလားဟင်မသိဘူးဟာကျူပါလေလားချစ်စရာလေးကိုရွှေဖြိုးရေပြောပြလို့လေပညာလေးလည်းတတ်စိတ်တော်လေးလည်းကောင်းမိဘမျိုးကလည်းတတ်နေတဲ့အန်ဒီတန်းနဲ့ချစ်သူဖြစ်နေကြတယ်ဆိုဟုတ်ကဲ့သူတွေကအနိအကြောင်းကိုပောက်ရရှောက်ပြောထားတော့ကျူပါအန်ဒီနဲ့တွေ့ဖို့အရန်အားငယ်နေတာအသည်မြင်အနိအကြောင်းကိုပြောပြပြီးမနှဲခေါ်လာတာဟုတ်လားသူရင်ကဒီလိုပါပဲလေသူရင်ကဒီလိုဖြစ်နေတာကြားပါပြီရှင်သမီးလေးကြီးပါသမီးလေးကတေနုနေအေးစားနာပဲအန်တီသားသူရင်ကပူလောင်နေတော့သမီးအန်တီသားကိုတကယ်လက်ထမယ်လို့ဆုံးဖြတ်ပြီးပြီလားရှင်အာဟုတ်ကဲ့အမလေးအန်တီသားလေသူရင်လက်ထမဲ့သူကယူပါတယောက်သေးပါဆိုပြီးအလုံးကျင်ရထားပြီးသားအန်တီရဲ့တမမမိခင်တယောက်အနေနဲ့ဆိုရင်တော့ဒီလောက်အေးကြပြီးချစ်စရာကောင်းတဲ့မိန်းကလေးကိုချွေးမဖြစ်လက်ခံမှာပါပဲ။ဒါမဲ့သမီးတခုတော့စဉ်းစားစေချင်တယ်။ရှင်။အန်နီအန်နီပြောမရစေ။သမီးအနေနဲ့အန်တီသားကိုအရာရာကိုစွန့်လွတ်နှင်နာခံပြီးလက်ထမယ်ဆိုရင်တော့အဲ့ဒီကိစ္စအတွေ့အထက်ထက်ကကသမီးစဉ်းစားစေချင်တယ်။ဘာဖြစ်လဲဆိုတော့သမီးဘဝလေးကတိတ်နုနဲ့အေးကြနာပဲ။အန်ဒီတန်းရဲ့အိမ်အောင်ကြပြီးတဲ့ခါကြမှာအဲ့ဒီဘဝရဲ့ခါတီးခြင်းနာကျင်ခြင်းတွေကိုအန်ဒီရဲ့သမီးကိုမခံစားစေချင်ဘူးခေတ္တအန်ဒီရလည်းအန်ဒီတန်းကိုအန်ဒီမပိုင်အန်ဒီတန်းနဲ့သမီးနဲ့လက်ထလိုက်ရင်သမီးပြောမှာပါစိတ်ချမ်းသာမှာပါလို့အန်ဒီကအာမမခံတယ်အန်ဒီသမီးချိန်နာရလဲရှိလို့သမီးတို့ပြန်မပြုတ်ပါအောင်နော်ပြောရင်ဟိုမောင်အတိမိတ်ဆွေတယောက်ကသမီးဆိုင်နဲ့တင့်တော်မဲပစ္စည်းတွေလာဖို့ထားတာလိုက်ယူလိုက်ပါလားခဏနော်သမီးခဏလေးနေဘာမှမကြောက်နော်ဒါသမီးကိုယ်နဲ့ယူလိုက်လာသမီးကစကားပြောစရာရှိလို့အန်တီခေါ်လာသမီးရင်းမိပါတယ်တပီပြောတယ်လို့ယူပါအဖိုးအညို့လေးတကယ်အကောင်စားလေးဆိုတာအန်တီတိပါလေဒါပေမဲ့ကိုသားအကြောင်းကိုတိနေရတာနဲ့သူတို့ရှေ့ဆက်တုန်းလို့အန်တီမတိုက်တွန်းခြင်းဘူးသူရင်းဆိုတဲ့လူမျိုးကလည်းသူ့ဘာမှပြန်မပြောမှသူကဆရာကြီးလုံနိုင်မှသူပြောတဲ့စကားနားထောင်နေလူမျိုးနဲ့မအဆင်ပြေမှအနေနဲ့ယူပါမှာအဲ့လိုအေးချင်းနေရှိရင်လည်းယူပါမိဘရင်းကသားနဲ့တဘုံမတူလို့ငါလည်းတဘုံမတူဆိုပြီးအန်တီတပင်တက်တက်မြပြောလို့လိုက်တာလားတမီးအန်ဒီကိုအချင်းလွှဲနေပြီတကယ်တော့သူရင်းလူလူဘူးဆဆချစ်ကန်ကန်နဲ့အစုံအထိအရွယ်တိုက်တက်တဲ့သူမျိုးဘယ်သမီးရှင်ကလူလားမလဲပြီးတော့ဟိုညှပ်ဖြစ်ခဲ့တဲ့ကိစ္စအတွက်သဘောမတူဆိုတော့သူ့ဘက်ကသဘာဝကျပါလေတကယ်တော့သူရင်းကလေသူ့ကိုအတိုက်ခံပြန်ပြောပြီးသူ့ကိုထိန်းချောင်းတက်မှန်နေတဲ့မိန်းကလေးမျိုးနဲ့မှဖြစ်မှာသူရင်းကိုဒီတိုင်းလှုပ်ထားလို့ရှင်ပိုဆိုးသွားလိမ့်မယ်ထင်တယ်အန်ဒီတမီးတဘောကတော့ယူပါနဲ့အိမ်အောင်ကြပြီးမှဟိုအချီကြပြီးတော့ပိုကောင်းသွားမယ်ထင်တယ်အနေ။တမီးတကယ်ထင်လား။သူရယူပါကိုတကယ်ချစ်တယ်ဆိုတော့တမီးယုံလား။အန်ဒီသားအန်ဒီသားကိုပိုင်နေဦးမယ်ဆိုရင်လေမင်းနဲ့ပြန်ပေးစားလိုက်တာကြားလာပြီ။ရှင်။ဟုတ်တယ်တမီးရဲ့။တမီးရင်ထဲမှာဘာရှိလဲ။အန်ဒီသားရင်ထဲမှာဘာရှိလဲဆိုတော့အန်ဒီကသိနေတာကြားလာပြီ။မဟုတ်သေးပါဘူးအနီးဟိုသူနဲ့တမီးနဲ့မဖြစ်နိုင်ကြလို့ကို့အရင်ကတည်းကအဆင်မပြေဖြစ်ခဲ့ကြတာပဲအခုတော့မှတငယ်ချင်းဖြစ်ပေါင်းနေကြတာတောင်းတစ်ချက်ချက်နဲ့ရင်ဖြစ်နေကြတာဒါတွေကအပေါ်ရနေပါတမီးရဲ့အန်တီသားရင်ထဲမှာတမီးကိုချစ်တဲ့စိတ်ကောမုန်းတဲ့စိတ်ကောဗျိုင်းလူရှိနေတာရှင်အဲ့ဒါဘာဖြစ်လို့လဲသိလား
ူဘွားမှာအမဲစေဆုံးခဲ့ရတာသမီးနဲ့အတူတူဆိုတဲ့စိတ်ကြီးနဲ့စိတ်တစားဖြစ်နေတာသမီးရဲ့ပြီးတော့သမီးကို तू ချစ်တဲ့ခါကျတော့သမီးနဲ့ဝေးဝေးကိုလည်း तू မတော်နိုင်ဘူးတန်ငယ်ချင်းပါဆိုပြီးတော့အနာနာမှနေတယ်ပြီးတော့ရန်နေဖြစ်ကြတဲ့စကားတွေများကြတယ်အဲ့လိုရန်နေဖြစ်စကားတွေများပြီးရင်လည်းသမီးစကားတွေ तू ကတိတ်တိတ်ကြိတ်ပြီးနားထောင်ရှာတာသမီးရဲ့အန်ဒီရောင်ကြည့်လေမအေးဘူးသမီးကိုခွဲရပါမလားဆိုပြီးတော့မအေးရင်ကိုဇုံကံပြီးထွက်သွားတာလေသမီးရဲ့သမီးကို तू အဲ့တော့ချစ်တာကဲကဲကဲစူပါဆောင်နေပြီသွားတော့အန်တီသားကိုလည်းဒီစကားလေးပြောကြည့်အောင်မသိလားမဖြစ်ရှုပါမိပါရဘကမောင်နဲ့သဘောမတူပါဘူးဆိုတာကိုအန်တီကြားထားလို့သူ့ဘက်ကလည်းသဘောမတူဘူးလို့ခေါ်ပြောရလာရင်ဟိုအဲ့လိုအညာစိတ်တွေဝင်ပြီးတော့မပြောပါနဲ့ရှုပါရဲ့ဟိုရှုပါမိန်ကလေးဆိုတော့မိန်မချင်းကိုချင်းစားတဲ့အနေနဲ့ပြောတာဖြစ်မှာပါအားလုံးအဆင်ပြေသွားမှာပါဘာပဲဖြစ်ဖြစ်ရှုပါရှိမှာကျွန်မရှိပါတယ်ကျေးဇူးအများကြီးတင်ပါတယ်မဖြစ်ရဲ့စကားပြောစမ်း။အမေကစကားပြောရမယ်။ပြောလို့ရပါတယ်။မိသားဘာပြောချင်လဲပြောလို့။မမေကပြောမယ့်စကားကလေးလေးနဲ့နဲ့ပြောချင်တာတာ။မမေနဲ့သားနဲ့အကြောင်းအရာတခုကိုဆွေးနွေးကြမယ်။အဲ့လိုဆွေးနွေးတဲ့အခါမှာဒါအရင်တော့ကနေတယ်လို့မမေကလည်းပြောတင်တယ်လို့ပြော။ဒါကလည်းပြန်မပြောနားမထောင်ဆိုတဲ့ပုံစံမျိုးတော့ဖြစ်စေခြင်းလေးလေးနဲ့နဲ့နားထောင်စေခြင်းမမေရတော့လေအခုချိန်ဒီစကားပြောရအောင်အချီအနောင်အချုပ်ချက်လေးနဲ့ပြောတော့မယ်နော်သူရဲ့မမေကိုစကားလုံးနဲ့နဲ့မတိုက်ခိုက်ပါနဲ့နှစ်ပေါင်းများစွာလဲတားရဲ့အပြုအမူအနေထိုင်နေတဲ့မမေကိုတော်လန်ခဲ့ပြီမမေသိဖြစ်ခြင်းနဲ့မမေရဲ့စန္ဒာတွေကိုလဲမင်းကိုမင်းစတဲ့ပြီးရိုက်ချိုးပလိုက်ပြီအဲ့အတွက်တားပြောသလားတားစိတ်ချမ်းသာသလားရလာပါလေသူမမေပြောတဲ့စကားတွေကိုစုံအောင်နားထောင်မှမသွားမမေပြောချင်တဲ့ဆိုလိုရင်းရပါလဲမအဲ့မင်းအတွက်ပဲဟိုးတစ်ချိန်ကတားကိုချစ်တယ်ဆိုနဲ့ရွှေဖြိုးကိုမမေမောင်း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 ဆက်ဆံခဲ့တာအခုအချိန်ကြာလာလေလေမှားလေလေဆိုတော့မမေသိလာတယ်အဲ့ဒီမှားအတွက်လဲမမေကိုမင်းကတန်းအောင်ရွေးပြီးဆက်ဆံခဲ့ပြီ။အခုချိန်မှာမင်းအတွက်အကောင်းဆုံးအသင့်တော်ဆုံးအလိုက်ဖက်ဆုံးအိမ်တော်မင်းကရွှေဖြိုးရယ်လို့မမေသိတယ်။တားမှာရွှေဖြိုးကိုမချစ်ပဲမမေ။မင်းမေကိုကန့်လိုက်တဲ့စကားတွေမပြောပါနဲ့သူလေး။မင်းရွှေဖြိုးကိုချစ်ချင်းမချစ်ချင်းဆိုတာမင်းကကာယကံရှင်ပဲ။မင်းအသိဆုံးနေမှာပေါ့။ရှင်ဖြိုးရေယူပါကိုခေါ်လာတဲ့နေ့တည်းကမင်းမဖွင့်ပြောဖျောက်မြပြီးပြီ။ဒါလေတားရင်နေရစာနာအတိုင်းသူနဲ့တွေ့ကြည့်လိုက်ပါလား။ဒါတို့ရင်စကားပြောလို့အဆင်ပြေတယ်ဆိုရင်မင်းမရွှေဖြိုးရေတော်တွေကိုအောက်ကျခံရင်ခံရပါစေ။မင်းမလေးညှိနှိုင်းဆွေးနွေးပြီးမင်္ဂလာဆောင်ပေးခြင်းနဲ့။အဲ့လိုပြောလို့ယူပါကမင်းမမညာတာဖို့ဘူးနော်။ဒါဆုံးဖြတ်ခြင်းမမအောင်အချိန်မီမီတတိပြီ။ပြီ။နင်ဟိုနေ့တော့မမေနဲ့တွေ့တော့နင်မမေကိုဘာပြောလိုက်လဲ။အနီးကတော့ကျမကိုပြောခဲ့တာပါ။ကျမကဘာမှမပြောပါဘူး။အေးပါ။ဟုတ်ပါတယ်။မမေကနင်ကိုပြောတယ်ပဲထားလိုက်ပါတော့။ဟိုအဲ့တော့လေမမေပြောတဲ့စကားတွေပေါ်မှာနင့်စိတ်ကဘယ်လိုရှိလဲ။ကျမစိတ်ထဲမှာသူရဲ့
จม้าเหม็งกะเลเลยบาลุเมียจม้าเช่นเนี่ยคันซ้าเช่สู่ราวเช่นลาเม็งเนี่ยแหละจม้าเปลุผีออกมาแลนี่เย็นนั้นมาชื่อไอ้ใดแน่ๆเลยเว้ยเพียบๆเปาะไล่ซ่ามาชุบๆเยงาลีงานี่โอ่เพิ่นบอกไปมานี่ยิ้มไล่มาโอ่สู้หินรู้บ่าฮะพี่งาเมียเนี่ยดิฮะเนี่ยแหละอ๋อไอ้เนี่ยแหละกูชื่ออเมซีโอ่ชุบป้าโอ่ขอไปตั๋วจ๋าฮ่าเนี่ยแหละฮ่าดิเฉยมาสกาပြောน่ะเนเน่ขาเนี่ย2เหี่ยวเจ้าเหมือนပြောเนี่ยงารู้2เหี่ยวเจ้าเหมือนပြောเลยไอ้บ้ามันไม่ใส่เนี่ยอยู่บ้าโอ้แท้พี่แล้วไม่ย้อนซ้ํามาเนี่ยแท้ไม่ပြောรู้တော့ไม่อยากเลยตู่เลยแหละอยู่บ้าโอ้ရှင်โกเลยไม่เล็ดแทบบาเลยหลุပြောแค่ล่ะดิโทษขอมาเว้ยพี่เกียนี่งาပြောတော့ตะบ้องบ่กูล่ะทีเฉยมาอยู่บ้าเกษาโอ้ขนาดเลยไม่ท้าไล่ซ้ํามางาติจินน่ะล่ะอะกูรอเสร็จเนี่ยเนี่ยคันซ้าเจ้ากูงาติจินน่ะမေးထားလို့တော့ရမလားသူရင်ရဲ့ရှင်လက်ထက်မဲ့မိန်းကလေးကယူပါပါဆိုပြီးတော့ရှင်ကိုယ်တိုင်မဲ့ကျမမိတ်ဆက်ပေးတာ။ဘာပဲဖြစ်ဖြစ်ဒီမှာယူပါလေးကဘာမှသိညာမသိနဲ့ကျမကိုအားကိုးနေချတာ။သူစာနာစိတ်ကိုချင်းစာစိတ်လိုထားမှဖြစ်မှာ။ဟော။နေရအဲ့လိုသူများပေါ်မှာဆရာကြီးလုံနေရဘူးပဲနေရချိန်နဲ့နေရပေါ့ဟုတ်လား။ပြီး။ငါနဲ့ယူပါနဲ့လက်ထက်မှာနေရချိန်နဲ့မှာရှင်မလို့ပြောပြမိတ်ဆက်ပေးရတယ်လေ။ဒီကအပေါ်စကားကြီးမပြောစမ်းပါနဲ့။ငါမင်းကပဲဖြေစမ်းပါ။ငါနဲ့ယူပါနဲ့လက်ထက်မှာခြေနဲ့မှာလား။တခြားအကြောင်းကလည်းငါ့ကိုထားပြီးပြောမနေနဲ့။ဟုတ်တယ်။ရှင်ယူပါ့ကိုလက်ထက်မယ်ဆိုအားလုံးခြေနဲ့ထားပြီးသား။အခုချိန်မှာယူပါ့ကိုရှင်လက်မထက်ဖြစ်ခဲ့။ယူပါ့ဘလို့ခံစားရမလဲ။ကောင်း။ပြေးကင်းเนี่ยกูเนี่ยคันซาแจกกูเม็ดทาพี่รอตูเนี่ยเนี่ยคันซาแจกดิโหไล่คันซาไปนี่ล่ะเว้ยนี่สอดจิไล่ป่ะนี่ผิดเสียจนในอันใดมาไม่ผิดๆอย่างตกอย่างนี่จิไล都得用这么来补了，应该得到了别人别家的耶稣。好的，那就耶，苦做人了，兄弟啊，哎你啊，哎你能帮我找到我？啊，那就阿姑，哎呀，你帮我送你啊，来啦。哎，好的。就把你哎你啊，你家家人托来嘛，苦就把你大家人留嘞。别多讲留嘞，不都把地留嘞？忙得不，那就耶。你啊，超越了，肯定就就他们俩了。အဲ့ဒါလေဟိုမထိုးမမမျိုးကြိုးပြောပေးထားပါတော့ဘယ်လိုလဲဆိုတော့ချူပါကပြန်လာလို့ရှိရင်မောက်ရုံလိုက်လာမှာဆိုတော့မချူကပဲသူစည်းကိုအတိပေးပြီးတော့ဆက်တောင်းပေးတာနော်နောက်မှချူနေနေပါဦးဟိုအခုကခိုးပြေးကြရလားသူတည်းရယူပါလားခိုးရလားဟာမချူကလည်းမချူတကယ်ချင်းကြောင့်မချူလည်းသိရတာလေအဲ့လိုပြောလို့ရှိရင်ငါစိတ်တုံနေပါအောင်မယ်မောက်ပြောတယ်ယူပါတော့တဲ့ตัวเราไม่คุ้มอูยมาไม่ไหนเนี่ยชูป้ามาสิท่าอ่ะสรอกชูป้าอ่ะเว้ยมาคุ้มเลยละท่าได้ป่ะเหรออ๋อป้าพี่น้องมาชูตะตาရှင်နာမကျမနေခွင့်မရတော့ဘူးမြင်ကျမကျင်းနေပါလေသူရင်းရှင်နေယူပါတော့ချင်းချင်းမြင်းမြင်းအိမ်တော်နေဘဝကိုဖျက်တမ်းနိုင်ပါစေရှင်ဖြစ်ခြင်းနဲ့သားတွေသမီးတွေနဲ့ပျော်ရွှင်နေမိသားစုလည်းဖြစ်ပါစေတခုပဲသူရင်းဒါရှင်အရွယ်တိုက်ပြီးလှုပ်ချင်ရလှုပ်တာတော့မဖြစ်ပါစေနဲ့လို့ကျမဆုတောင်းပါတယ်So yeah, I long for so love. Base at me, ma. Oh.
make le chipa mena ma tu ne bo so jin sha mya zo pwe pa na chin yin ne nga ha me twa i yo le do ka de meng o se pyo ni de ya nga me chu do na le de lo ni jain na me na ma shi ma ma lo jain ma do me san china e salone ci due mo mi agelo nga show be drama de cu ca de cu so me chi phu ye chi ro yut ye so toa a au mu kaung da yoga ye chau sian ni ma phu a tana ba de me me ye me ro ming la sao kaisa ro a le tu ba tat tat cha cha ni lai lu pi ke ya ခု lo tu aim ma yut ye chi na ye phit de so သူခင်ဗျာအရင်အငငယ်နေရှာမယ်နော်ပြီးကဲယူဘလိုမမို့တာသူကစိတ်တက်မှာအရင်ကြီးတို့လည်းဇေယငယ်နေမှာမဟုတ်ပါဘူးဘာပဲပြီးလို့တားရင်တားတော့လည်းလက်ထပ်ကြည့်ကြစားဆိုတော့သူတို့အင်ကိုသွားပြီးတော့သူ့ရောအားပေးတင်နေလေလင်းစုံမင်းပြတ်သွားလိုက်ကြပါလားဟုတ်ကဲ့ပါမမီးတမီးလည်းမောင်းနေတူလိုက်သွားပြီးတော့မပြုတ်အားပေးမှာပါအဲဟာဆိုတော့မယ်ဆိုလို့ခဏနေတော့ရအောင်လေနော်အမေဆိုရင်ပြီးလို့ရှင်တော့ခါတော့လိုက်မယ်။အေးဝနနဲ့ယူပါလို့လား။လာလာထိုင်ညထိုင်ညအခုကပို့ပြီးကစားတော့ကလူကလည်းတော်တော်လေးရှုံနေသေးလို့မဖြစ်ရေ။အဲ့ဒါနဲ့အိမ်ပြန်လိုက်တာ။ဟိုရက်လေအတွက်ဘာလို့ရနေလဲ။ဟိုကျွန်တော်အကျိုးစီးပင်ထားဖို့လို့မတို့ပါဘူးကွယ်ရက်လက်အတွက်ကလေမုံရင်းကားပဲအော်လာမှလိုက်တယ်ဘုံကြီးတွေကတော့ဒေါ်လေးတို့ရိတ်သားကနေပင့်ထားတယ်ရှင်တို့ဒီနေကောင်းလားကောင်းပါတယ်သူတွေကျမဘာမှမဖြစ်ပါဘူးမဖြစ်ယူပါမဖြစ်ဘာလို့ပြရအောင်လဲဒီချိန်မှာမဖြစ်တရားကိုဝမ်းနေပြီးခံစားနေရမှာဆိုတော့ယူပါနားလည်ပါတယ်ဒါပေမဲ့ကျမမဖြစ်ဖို့ဘယ်လိုလုပ်ပြရမလဲဆိုတော့အသိဖြစ်နေတယ်။ရပါတယ်ရှိပါရဲ့။ကျမစိတ်ဖြစ်တတ်ပါတယ်။ဝိကရေကဒီခုပါလာကြတာရှိလို့လေ။တချင်းနေတဲ့ဒီလိုမျိုးခွဲပွားရမယ်ဆိုတာကျမတော်ပဲမလား။ချစ်ခင်ပေါင်းတဲ့ဆက်ဆက်နေရ။ကိုယ်ခွင်းတော့ဆုံးရှိတည်တည်မမရေငါ့ကိုတရားပြသွားတယ်လို့ပါမယ်တူမလေးဖြိုးတန်ဟောစင်နဲ့အပြုတ်ကြီးလောဘတကြီးနဲ့ရှာလိုက်ခွေလိုက်ကြတာမမရေမသိခင်မှာအလှကဏလွဲပြီတရားဘာဝနာတော့အထုမတော်နဲ့ရှာဘူးအလှဒါနအကျိုးကြောင့်ကြီးမေကြီးကောင်းရမွန်ရရောက်မှာပါတော်လေးဒီကနေ့အချိန်မှာအယူမမောက်ဘူးဆိုရင်တော့မဟုတ်နာပြောသလိုဖြစ်မှာပါဒေါ်လေးတို့ညီမနှစ်ယောက်ရှာဖွေထားတဲ့ပစ္စည်းတွေဟာဒီအော်ရီယာဖြိုးတက်တဲ့စားလို့မကုန်ပါဘူးကွယ်အဲ့တော့ဒေါ်လေးကတော့တရားပဲအားထုတ်တော့မယ်လို့ဆုံးဖြတ်ထားတယ်လေစိတ်ချမ်းသာတယ်လို့နေပါ။ဆရာကိစ္စတွေအားလုံးကလည်းတမိနိုင်နေနေပြီဆိုတော့သူလည်းအိမ်မှာပဲအေးစိစိတရားလုပ်လို့ပါ။တမိရဲ့ဒီအေးဒီပစ္စည်းတွေနဲ့တမိကိုမြင်နေရရင်ဒေါ်လေးဘလို့မှတရားကိုပြောင်းပြောင်းအားထုတ်နိုင်မှာမဟုတ်ဘူး။ဒေါ်လေးလေဘဝကိုကောင်းကျင်တဲ့တမိရဲ့အဲ့တော့ဒေါ်လေးတို့လှူထားတဲ့တရားရည်သားเจ้าမှာပဲအပြီးကောင်းနေမယ်လို့တော်ပြီးဆုံးဖြတ်ထားတယ်
ตะมี้ตอลี่ตะยุ่งเนี่ยจูจูไม่เพชรทาไปอ่ะสิตะมี้เอ้าดิตอลี่เพียงๆกันเนี่ยเตียอ้าทุรุยาว ตอนนี้เตียนี่ได้จังหวะเลยตอนนี้ไปอ่ะสิเนาะตะมี้เนาะตะมี้กูนี่หลุดๆสิเลยอ๋อดิอ่ะมาวนาโดอ๋อชูบารุเลยสิได้ตะมี้เอ๊ะนะตะมี้เนาะตะลีวนน่ะชูนะ มองไว้แล้วอ่ะพี่เดี๋ยวไปอ่ะลาบ้าวันไหนยกมาเราไม่ถูกบ่าวไอ้เนี่ยขนาดมันทําไม่ได้แล้วอ่ะพี่เดี๋ยวเลยส่วนเนี่ยไม่กล้าเลยโหดอลลี่ยิ้มตาเปียงในเคสอ่ะบางอย่างกูนี่ดูซะกูไม่ได้ดอลลี่อ่ะยิ้มตาอลุชินสรเอายิ้มตาไปอารมณ์ซีซีเมนลาขอตัวอ่ะจมมาเลยไส้ก็หลัวเป็นมันเนี่ยสรไอ้มาไปขนาดนั้นเนี่ยไส้น่ะไม่ตั้วพี่เนี่ยแหละเจ๋งเนี่ยตัวพี่เปียงให้มันนี่ กูก็ลองไปเลี้ยงอ่ะอนุญาตไปพี่ๆกำมาอีเดียวเราขอได้ป่ะจม้าเลยเส้นหน้านี่บาเลยขอให้ก้าวมาล่ะขอตาขอไล่บาพี่เว้ยกูอยู่เลยจนเราได้เสร็จชาติจะกูชาไปแม่ดิกูก็พี่เอาพิวเกษาเสียงนะจนถึงตะลิจนเราได้พิวนี่ให้ก้าวขึ้นมาวันหน้าเลยจม้าก็คลี้จ่าเนี่ยไปมานี่ไล่อ่ะไอ้เนี่ยวนไทยมาซอมไทยแม่เนี่ยอย่าไปโมโนตั้งแต่จนเราตั้วแล้วนะเอา ป่าวอู้มาเดี๋ยวแท้ล่ะอลุก็เปลี่ยนนี่ไอ้มาเดี๋ยวแท้จี้นี่มาสู้อ่ะเนี่ยเล่นอยู่เว้ยล่ะบ่ผิดเลยเนี่ยอยู่บ้านเนี่ยเฉยๆหลุดอ่ะเฉยๆบ่าวชูป่าวปาลาแล้วนะเจ้าป่ะงาอีเปลี่ยนเนี่ยแลมาเนี่ยเองอ่ะสิล่ะดิงาอยู่บ้านของโหดซวยเองตะคอกเปลี่ยนพี่ก็มาขอพี่ดีโอเปลี่ยนล่ะอลุดิชุบตัวน่ะก็กูดีโอก็ได้ขายแต้มมีเว้ยล่ะทีนี้บ่นี่ตัวอยู่กูสปริงเนี่ยน่ะไม่ใช่บ่รู
မြတ်ပြန်လှည့်လာပြီဆိုလို့မျက်နှာရံမဲ့လို့အဲ့လိုတစ်ချိန်တည်းမှာပြုံးလဲမဲ့လိုက်ဖြစ်နေလို့လေနင့်တို့မျက်နှာကစပရိမျက်နှာလို့ပြောတာသိလားနင့်ကလေတော်တော်ပြောတတ်တာပဲတော်လည်းရိတ်တာအပြီးပြန်သွားပြီနေကင်းကတောင်မှဝန်နာအိမ်ခဏလာသေးရငါတင်လို့ဖြစ်နေလို့အင်းလေးတော်မုံမဲနဲ့ပြန်သွားငါသိပါတယ်ဒီကောင်ငါ့ကိုပြောသွားတယ်ဩနင့်ကအဲ့ဒါကြောင့်မလို့ငါအိမ်ထဲကိုဝင်လာတော့ကယူပါမပါလို့လေးပိုင်မီးနေတာဝနာအနေတောက်တဲ့ဆိုတော့အိမ်ထဲတော့ဝင်မှုအပြင်းနေပဲလှည့်ပြန်သွားတယ်။ငါကျတော့အိမ်ထဲကြီးကိုဝင်လာတယ်။မင်းလို့ပြောချင်တာပဲဟုတ်လား။ကဲပါသူရဲ့။ငင်းကောင်မရစ်စမ်းပါနဲ့ဟာ။ဒီမှာကြီးမေရဆိုဒေါ်လေးကလည်းရိတ်တော့ပဲ။ဒီမှာငါတယောက်တည်းဖြစ်နေလို့စိတ်ညစ်ရတယ်ကြားတယ်။အေးပါ။အားဆိုလည်းပြီးရပဲ။နောက်တစ်ခါငါနေအိမ်လာလို့ရှိရင်ဝနာဖြစ်ဖြစ်ယူပါဖြစ်ဖြစ်တယောက်ယောက်အဖို့ခေါ်ပြီးမှလာခဲ့မယ်တိလား။နော်။မတော်တော့။ဟဲ့နင်ကလည်းသူစကားကိုကြားနာကောက်ပြီးကိုထင်ရလျှောက်ပြောနေတော့တာပဲ။ငါညောဘယ်တော့မှကန့်သက်ချုပ်ချယ်ထားဘူးလို့လေ။ဟေးလေအဲ့ဒါဆိုလို့ရှိရင်လည်းပြီးတာပဲဒီမှာငါနင့်အိမ်ဝင်ဖြစ်ဖြစ်နင့်ဆိုင်ဝင်ဖြစ်ဖြစ်ငါတယောက်တည်းလာရဲဆိုလို့ရှိရင်လည်းနင့်စိတ်ထဲမှာငါနဲ့ပတ်သက်ပြီးဘာအနှောက်အယှက်မှမဖြစ်ဘူးဆိုရင်ပြီးတာပဲငါလည်းအဲ့ဒီအတိုင်းပဲနင့်နဲ့ပတ်သက်လာရင်လုံးဝအနှောက်အယှက်မှမဖြစ်ဘူးငါကလေနင့်နဲ့ပတ်သက်လာပြီဆိုရင်နင့်တယောက်တည်းကိုပဲကောင်းနေတယ်ကျန်တာတွေကဘာမှမစင်တော့သိလားရှုပ်ကောကအခုတမျိုးတော့ကြတမျိုးအေးငါတော်လေးကစပရေးမျက်နှာမဟုတ်နင့်မျက်နှာမှာစပရေးမျက်နှာအဲ့လိုလိုစားမှာပီကီအားဘာဘောမှာလေငါ့ကိုအဲ့လိုမျိုးအပြောခံတာဆိုလို့လည်းတယောက်တည်းပဲရှိတယ်သိလား
နင်းနေလိုက်တာဟဲ့အန်တီဖုန်းဆက်ခေါ်မှပဲလာတော့တယ်ဒီပါရေတမီးတော့ရှင်ပြောလာပြီတမီးလုံညာနေလို့ပါအန်တီဟိုဖုန်းဆက်ခေါ်တာပါကိစ္စရှိလို့လဲအန်တီကိစ္စတော့ဘာမှမရှိပါဘူးဒီမှာယူပါအတိုင်းမင်းစရာရှိလို့တဲ့ကဲတမီးခြံထဲမှာသွားပြီးစကားပြောနေလဲအေးနေပြီတမီးကလည်းရောက်တော့ရောက်ခဲ့ခမင်းဆက်ပြီးမှပြန်ရမယ်အန်တီမြို့ကြောင့်ထဲမှာသွားပြီးဖို့ဖို့ရစီစဉ်လိုက်တယ်နော်ပါတမီးခေါ်ပါကျွန်တော်ရောနေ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 တော့ပြတ်တော့ပြတ်နေတော့မိမိခေါ်တော့မှပဲပေါ်လာတော့မိမိနဲ့မဖြူပါလေရှူပါနဲ့မောင်လက်ခတ်ပြီးရရခုနဲ့မဆိုင်ဘူးလေနေလိုက်ကြတော့မဟုတ်ပါဘူးယူပါရဲ့ကျမလည်းဆိုင်သုံးဆိုင်နဲ့မအားလို့မလာနိုင်တာပါတတိရပါတယ်ဆိုတော့ဘာပြောမှန်းနေတာပေါ့နော်ကိုကြီးကမပြောစီကိုယူပါဖုံးဆက်မယ်လို့တော့ငါကဘောကအားမဟုတ်ဘူးမင်းအားမင်းတော့တော့ဆက်မယ်လို့ဆိုပြီးတော့ယူပါလည်းမဆက်ဖြစ်တော့တာဒီနေ့တော့ယူပါလည်းမပြောအရင်တွေ့ချင်နေရနဲ့မမသိအောင်ဒီနေ့ကိုဖုံးဆက်ပေးမယ်လို့မချေကိစ္စထွေတူရှိလို့လာယူပါမပြောတငယ်ချင်းလေးအခုတလောဖွေးဖောက်လာပြန်ပြီကောင်မလေးတယောက်နဲ့တွဲနေတယ်တဲ့သူရေဖောက်လာပြန်ပြီလားဟာအဲ့လိုမျိုးတော့မကြိုက်ပါဘူးအိမ်တော်ကြပြီပဲဥစားဒီအရေးမပါတဲ့တယောက်ပြီးတယောက်တွဲနေတဲ့ကိစ္စကဘာလို့ထပ်လုပ်ပြန်ပြီလဲမသိဘူးခုဟာတယောက်ပြီးတယောက်မဟုတ်ဘူးတယောက်သေးဘူးပဲဆွဆွမြဲမြဲတွဲနေတာတဲ့အဲ့ဒါကိုယူပတငယ်ချင်းကပြောပြတာယူပတငယ်ချင်းနိုင်ငံခြားကပြန်လာတော့မောင်နဲ့မိတ်ဆက်ပေးထားတယ်လေအဲ့တော့သူကမောင်ကိုသိနေတာပေါ့အခုလဲယူပဘက်ကနေမခံချင်လို့လှမ်းပြောတာအဲ့ဒီတယောက်ကဘယ်လိုပုံစံမျိုးလဲယူပါအဲ့ဒီတယောက်ကရှုပ်ချောတယ်တဲ့ပြီးတော့အရက်ကမြင့်မြင့်ဟိုကိုလုံးကိုပေါက်ကခတ်တောင့်တောင့်နေမောင်ကလေအဲ့ဒီမိန်းမကိုကားပေါ်ခဏခဏခေါ်တင်သွားတယ်တဲ့ပြီးတော့လည်းလေစားသောက်ဆိုင်တွေမှာခဏခဏတွေ့ရတယ်တဲ့ဖြူအဲ့လိုအဲမလုံးနဲ့ဘာဖြစ်နေရလဲဒီမှာဘာဆက်လုပ်ရမလဲဆိုတာကိုပြောပါဦးဟုတ်ဘာမှမဟုတ်ပါဘူးယူပါရဲ့ဟိုဘယ်သူများဖြစ်နိုင်မလဲဆိုတာကိုစဉ်းစားနေရပါစဉ်းစားနေနေမဖြူမောင်နဲ့အဲ့ဒီမိန်းမကိုလေလိုက်ချောင်းပြီးတငယ်ချင်းကပြောတယ်ဒီတခါတွေ့လို့ရှိရင်နဲ့ယူပါစီကိုချက်ချင်းဖုံးဆက်လိုက်မယ်ယူပါလည်းမျက်မြင်ကိုယ်တွေတွေ့တော့အောင်လို့လေအော်သူတွေကအဲ့ဒီမိန်းမနဲ့အတူရှိနေတဲ့ချိန်ဟုတ်ဟိုယူပါတငယ်ချင်းကတကယ်ဖုံးဆက်ပါပြီတဲ့ယူပါဘယ်လိုလုပ်မလဲဘာလုပ်ရမှာလဲမဖြိုးရယ်ယူပါတော့တယောက်တည်းမသွားရဲပါဘူးဟိုအဲ့ဒီခါကျလို့ရှိရင်မဖြိုးကိုချက်ချင်းဖုံးဆက်ခေါ်လိုက်မယ်လေထုံးစံအတိုင်းယူပါနဲ့အတူမဖြိုးကလိုက်ခဲ့ပြီပေါ့ယူပါမှလည်းလေမဖြိုးတယောက်တည်းအားကိုးစရာရှိရပါနော်မဖြူနော်အေးမာယူပါရဲ့ဟိုတကယ်တေချာပြီဆိုလို့ရှင်မဖြူကိုရင်လိုက်ခဲ့ပါမယ်ကျေးဇူးတင်ပါတယ်မဖြူရယ်မဖြူရှိနေလို့သာရှူပါအားတက်နေရတာThank you.
ရှိတာဖြစ်တယ်။ဘုမဆိုင်ကိုသွားလာတယ်။ဟုတ်ကဲ့။ Hello ရှင်ပါပြော။မဖြူလား။မဖြူကျေးဇူးတင်။ဘာဖြစ်လို့လဲ။ဟာမောင်ပေါ့။မောင်ခုနောက်ပိုင်းတွဲနေရမင်းမ။တွေ့ရတော့လို့ယူပတင်ငယ်ချင်ဖုန်းဆက်ပြောလို့အဲ့ဒါမချူမြာမောင်တို့ခုခုပြောလိုက်လို့စင်နေသွားတာလို့မဟုတ်ပါဘူးယူပါရဲ့ဟိုသူတွေကဘယ်တော့မှသူများပြောတဲ့စကားနားထောင်လို့လဲမချူကလည်းမညပါနဲ့ယူပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးစိတ်ညစ်နေရမချူတယောက်တည်းသိရတာဟုတ်မချူမောင်တို့ခုခုပြောလိုက်လို့မောင်စင်နေသွားတာပဲဖြစ်မှာဘာပဲပြောပြောပါမချူကိုလေယူပါကျေးဇူးတင်ပါရဲ့ကတာဟယ်လိုဟုတ်တယ်ခုနလေးနော်မကိုဝင်လာတယ်ဘယ်နိုင်ပြောဝင်လာဆိုရကောင်မဟုတ်ဘူးဟေးနော်ငါတူရင်ဆိုရကောင်နေဆိုင်အားလုံးကဖုန်းတွေအကုန်လုံးကလေသူရိမာလို့ပြောလိုက်တာနဲ့မမမရှိပါဘူးရှင်ဆိုတော့လောက်ကြလွန်းလို့လေငါကောငါစိတ်နာပြီးတော့ငါနာမည်ကိုဝနလို့ပြောင်းလိုက်တာဟမ်ငါနာမည်ကဝနလဲဆိုရဆိုတော့မမလည်းရှိသွားပါဟုတ်လားခဲ့ပါသူရိရင်ရှိမနေပါနဲ့ဘာပြောဆက်ရှိလဲပြောငါကူပိုက်စားနေတယ်တခုသားစားအနည်းလာပေါင်းလို့ကျမတိတ်နေမကောင်းဘူးသူရိရင်ရတယ်လေအဲ့ဆိုလည်းပြဿနာမရှိပါဘူးညောငါစေကန်းအရင်လိုက်ဖို့ပြင်မယ်စေကန်းတော့ပြောပါတခုသားစားမယ်ကောင်းလားอ๋อตุเรงโหคุณน่ะเลยยูบาฟ้องเสร็จแต่ไซลาไม่รู้แหละอะสอโหยูบาก็สั่งขอพี่มาลาแก่มั้ยเลยရှင်เบไซมาชื่อมาเลยเปียวดอชวยพิ้ววีดอชวยพิ้ววีนี่มะเหล่งได้รู้ชื่อเลยมะเหล่งซ้ํามาเนี่ยฮะนะมายูบาก็เลยตุเมนี่ไม่กล้าหรอกแต่คราวต่อจริงเลยสุบิ้วงาเสียขึ้นน้องพี่แล้วถั่วทวาพี่เนาะเสียมาอูยูบาเนี่ยอเมยอ่ะเนนก็ไม่รู้หรอกป่าวเนาะเคบาตุเรงเนี่ยရှင်มาผิดฉินน่ะเลยเปียวเอ้งาบาผิดฉินน่ะแหละสรเอาติฉินน่ะสรนิสัยชื่อเยเบเบตองเนี่ยแห่จิล่ะเก๋เนบาตะไหนนี่แหละฮะนิละแท้อ่ะโฟนฉะไล่เนบาดอชูพิ้วเวงาไผ่ยังซาดิเนาะตะคู่ตัวซายเอาเมียนๆลุพี่เก๋เนี่ยบาเปิ้ลง่าช่างชูบาเลยจมารู้เนี่ยอกุโลเนี่ยต้วยเนี่ยเอาติเลยだแม้ तू ติราจมารู้ไม่เทมแล้วตะชาเดียวเนี่ยต้วยเนี่ยเทมแล้วคราวนี้โหลบะจมารู้ตันเหมือนมีลาๆเปล่าเนี่ย तू อ่ะบะรู้ลงอีติราเนี่ยเนี่ยจ้าเปลี่ยนละแล้วตุ๊ตังเงินเดียวว่าရှင်ก็ติเลยดิကျမတော့မသိဘူးအဲသူတငယ်ချင်းကယူပါကိုစားရှင်းလဲလဲကြည့်ပြီးသားတယ်ဟောဘာတွေလဲကွာငါ့ကိုမြန်တရားခံကြရတယ်ပဲနောက်ရောက်ခံပြီးလက်ကြည့်ရလူနဲ့ပါနဲ့ဩငါသိပြီမင်္ဂလာဆောင်ပြီးတော့မှနိုင်ငံခြားနေပြန်လာပြီးတော့လက်ဖွဲ့ပဲပို့လိုက်တဲ့တယောက်ထင်တယ်ကဲပါဟာလေအဲ့ဒီဘာမှစဉ်းစားမနေနဲ့ခေါင်းလေးလည်းထည့်မင်းနဲ့နော်အရေးကြီးတာနေတဲ့ခါနေကဘွားတို့တငယ်ချင်းမိတ်ဆွေတွေအဲ့တော့ငါတို့လက်ရှိအခြေအနေလို့ပဲငါတို့စိတ်ချမ်းသာအောင်ပြောအောင်နေမယ်ဒါပဲဟာပြီးလာပဲဟုတ်တယ်ထလိုက်ပါသူရင်နဲ့ရှင်အိမ်တော်ကြပြီးတဲ့အချိန်မှာပုံဝန်းကျင်အမြင်ကျမတို့ညောက်ခုလိုမျိုးတွေ့သင့်တော့ဘူးနေရာလည်းဖြတ်တော့တာပဲငါခက်တာမဟုတ်နေရာခက်နေတာငါနေ့ကပြောတာရှင်းရှင်းလေးအဲ့ကိစ္စကြီးခေါင်းထဲမထည့်စမ်းပါနဲ့မထည့်လို့မရဘူးသူရင်ရဲ့ဒီတကအဲ့ဒီယူပါတငယ်ချင်းကကျမတို့တွေ့လို့ရှင်ယူပါကိုဖုန်းဆက်ပြီးလှမ်းခေါ်มาတယ်ကဲအခုလိုအချိန်မျိုးမှာယူပါရောက်လာတယ်ဆိုရှင်မလို့လို့ဒါပါစီပေါ့ကွာဒါတော့လည်းဘာဖြစ်လဲသူလာတယ်ဘာဖြစ်လဲငါတို့တွေတမထိုင်နေကြတယ်စတော့နေကြတယ်ဒါပဲပေါ့เนี่ยคือไม่ลงที่จ๋าเลยอาศีญเนี่ยเตียแน่จ๋าเลยเงินๆตรงก็เงินลุน้ํามาเลยลุพะไปเลยอ่ะเลยอะกูดีเสร็จดีเลยจ๋ามาแล้วสุดท้ายไม่เงินน่ะลุเปี่ยวอยู่มั้ยแล้วเนี่ยจ๋ามาใส่เสร็จเลยดิล่ะมะมี่มะมี่บายลาเปียวเนี่ยเลยมะมี่เหตุ๋ยเองนิมิเอโหตะแต่ลุอยั่วได้ลุไม่ส่งหนอกล่ะฮะเอเอชันๆเนี่ยเล็ดถ่าไปอยู่ไล่บ้าสู่ตรงก็เอไม่ลงเอไม่ลงเนี่ยไม่ถอดเตะเล่นเลยจ๋าเนี่ยอยู่ป่าวอยั่วได้ไปอยู่ป่ะเลยฮะนี่หนาปุ๊สิซุเรตามายไอ้หนองရှင်ตะหยอกว่าดิโลหนีได้ไม่หนีได้สรน่ะนี่ไม่ซินซ่าได้ปุ๊ล่ะตาบ่าวซินซ่ามาเลยเมมี่อะ
ခုမမေပြောတဲ့ဘုံကသားနဲ့ရှင်ပြို့ရပဲမဟုတ်ကဟုတ်ကလည်းလုံနေတယ်လို့ပဲအခုမမေပြင်းတဲ့အတိုင်းပဲလေသားတို့လည်းလူမြင်ခွင့်မှာထိုင်ပြီးစားတော့နေကြတယ်ဒါပဲလေသားတို့ဘာမှမလုပ်ဘူးသူရင်နေရတကူကောင်းဆန်တဲ့လူသိလားနေလို့ချင်တာကိုပဲနေစွတ်လို့တယ်နေလုံကြကြောင်သူများတစ်ဖက်သားမှာဘယ်လောက်နစ်နာမဲထိတ်ကြမယ်ဆိုတော့နင်ပြတော့မှစဉ်းစားဘူးလူပြို့ဘွားတော့မင်းအီးကိုအရွက်တိုက်တဲ့စိတ်နဲ့ပဲလို့ငါမိငယ်စိတ်နဲ့ခွန့်လွတ်ခဲ့တယ်အခုနေရအိမ်တော်ချင်းယောက်ျားဟဲ့အိမ်တော်နဲ့ဖြစ်တော့လေဘာဖြစ်လဲပဲမေးတယ်သူတွေဆိုရဲကောင်ကဟိုးအရှင်ကတက်တလုံးနာမည်ပြနေနေလာရတဲ့ကောင်ပါအေးပြောပြောတိလာနေမင်းအေးကိုအဲ့လိုကြက်ကြက်ပြောဟမ်တော်သေးလားပေါ့ယူပါသူ့အမေအိမ်သွားကနေရေချိုးနေတော့သူ့တန်ငယ်ငယ်ဖုန်းငါတိုင်ပြီးတယ်ဘုရောသူ့ဖုန်းကပိတ်ပြီးငါယူလာခဲ့ရတယ်ဟင်းမင်းကချင်းမှလည်းတော်တယ်အခုကိုဘာနာစိုးခတ်တယ်လို့ရှေ့ဖြုံးလို့မှပဲတိုင်မင်မောတိုင်မင်မဲလောက်ပါတယ်ဟုတ်အနေကျမတို့မြောက်အခုချိန်ဒီဘာမှမညှိဆုံးခဲ့ကြပါဘူးအခုလိုမျိုးတွေးကြရဲဆိုတာလေနှစ်ယောက်တူတူကြုံလို့စားချတော့ကြတာလောက်ပါအဲ့ဒါသိရင်မသိရင်ဆိုတာမင်းမစဉ်းစားတတ်ဘူးလားသူပြောဟမ်ငယ်စဉ်တုန်းကတော့မင်းကိုပူစုပစက်ပြောခဲ့မိတဲ့အတွက်ငါရဲ့တူဒီတော်သားကငါရှင်ကိုချီဆုံးကန်သွားတာငါခံခဲ့ရတယ်အဲ့နောက်ပိုင်းမင်းအနေထိုင်လေးတွေသဘောကျတော့ငါသားနဲ့ပေးစားဖို့ကြံစီခဲ့တာလည်းမအောင်မြင်ခဲ့ဘူးဒါပေမဲ့မင်းကိုချစ်ပေမဲ့အခုချိန်မှာတော့ငါရဲ့ချွေးမယူပဘက်ကပဲငါလိုက်ရမှာအဖြစ်ဖြစ်လို့ငါမင်းကိုနောက်ဆုံးတစ်ခုမှာခဲ့မယ်ငါသားထိမ့်မနိုင်သိမ့်မနိုင်ဖြစ်လို့ဇွတ်တိုးလာခဲ့ရင်မင်းမှရှိတဲ့တန်ရုံးစင်တဲ့အားလုံးကိုဖျက်ပြီးမေ့ပလိုက်ပါငါမင်းပေါ်မှာတမိရင်းလေးလို့ချစ်သေးတဲ့စေတနာရှိလို့ဒီစကားကိုပြောတာနားစရာရှိရင်မင်းကလေးဘက်ကပဲနားတယ်ချစ်ဖြစ်လို့သူရင်မင်းကငါတစ်ခုပြောခဲ့မယ်မင်းစိတ်ကိုဒီလိုဇွတ်တိုးပြီးမိုက်မဲနေမယ်ဆိုရင်မင်းငါအိမ်ငါသားတယောက်နဲ့ပြန်လာဖို့မလိုတော့မင်းယူထားတဲ့ငါချွေးမှယူပါအောင်ငါမိခင်တယောက်နဲ့ထိမ့်သိမ့်ဆောက်ဆောက်ထားမယ်အေးအတိတရားတွေရပြီယူပါနဲ့ပဲအေးချမ်းချမ်းနေပါတော့မယ်ဆိုရင်မင်းအချိန်ရပြန်လာခဲ့မင်းကငါတခုတော့မှာခဲ့မယ်မင်းသိချစ်တဲ့ကိုလောကအလယ်မှာမျက်နှာငရအောင်မင်းစိတ်ကိုမင်းအလိုလိုက်အောင်မလားဆိုတာစက်စက်စဉ်းစားမယ်ကျိုးရဲ့ဖုန်းကလည်းပိတ်ထားဆိုင်ယုံဖုန်းဆက်တော်လည်းမရှိနဲ့ရက်တွေကြာလာလို့လူကိုယ်တိုင်သွားပြီးဆိုင်ယုံမေးမှပဲမဖြိုးနေမကောင်းမနဲ့အိမ်မှာရှိမှသိရမဖြိုးရဲ့ဘာလို့တယောက်တည်းချိန်နေပြီးတော့ခံစားနေတာတရထက်တရတက်တာလာနေဘသူမှတော့မပြေးချင်တော့ဘူးမဖြိုးပါစားချင်တယ်ယူပါပါဝယ်ပေးရမယ်မစားတော့ပါဘူးယူပါရဲ့စားပြီးပါပြီนี่แกก้องนี่บาบิบาเอซี่นี่มาเนาะมาพั่วแล้วเนาะชูป้าจ๋าไม่คันชูป้ากิษาเนี่ยจ๋ามาพั่วอ่ะ600นี่ด้วยกูหนีไปแกอ่ะมาพั่วกิษาจ๋าชูป้าบามากูหนีไปเลยอ่ะนี่ก้องนี่บาชูป้าเอ้ยบามาไม่รู้หรอกอ่ะมาชูนี่ก้องมาบิสรแล้วดิชูป้าสตาร์ให้เจอเจอแล้วครับล่ะดิစကားပြောတာပဲယူပါရဲ့ပြောပါရပါတယ်မဖြူအားနာလို့ပါမဖြူကနေမကောင်းဘူးဆိုတော့ယူပါအခုပြောမိမှာဆိုတော့ပြောပါယူပါရပါတယ်မောင်ပြန်မလာတာစဉ်းရဲလို့ရှိပြီမဖြူရဲ့မဖြူချင်ရတာမောင်အိမ်ပြန်မလာတော့ကုနေတယ်လို့ပဲနော်အော်ဝနာစီရတည်တာပါကျမလည်းသိပြီးနေမကောင်းနေရနဲ့လေအော်ဟုတ်တယ်ဟုတ်တယ်မဖြိုးစီဖုန်းဆက်လို့မရရရက်လောက်ခရရလေမိမိနဲ့မောင်လေးပြဿနာတက်ကြတယ်ဝနာပြောပါတယ်ပွဲကြီးပွဲကောင်းပဲမဖြိုးရေဟိုယူပောက်လက်လိုက်ချောင်းပြီးတငယ်ချင်းကဖုန်းဆက်ပြီးတော့ပြောတာသူကချောင်းကြည့်နေတာတဲ့မောင်နဲ့အဲ့မိမောင်တက်တဲ့ရင်တိုးတော့ဟိုမိမိကလေအပြက်ချဲလိုက်တယ်ဆိုပဲอูเนี่ยเอาไว้တော့သူတို့ပြောတဲ့အတန်တွေကိုတိတ်တော့မကြားရပါပဲ။မိမိကတော့တော်တော်ပြောပြလိုက်တယ်နဲ့တူတယ်။အဲ့ဒီမိမလေးမျက်ရည်တောက်တောက်တောက်ကျပြီးတော့ငိုပြီးကြံရိတ်ခဲ့ရတာတဲ့။ရှူသားတော့ဝမ်းတာလိုက်တာ။မောင်ပြောင်းလို့ရမိမအခုတော့ခံလိုက်ရပြီလေ။အေးပေါ့လေ။ဟမ်းမဲမဖြူရဲ့
မောင်ကလေမမေကိုစိတ်ဆိုးပြီးတော့အိမ်မပြန်လာတာခက်တယ်ဟိုယူပါကိုစေးကားလိုက်ပို့နေတော့ကတော့မောင်အိမ်ပြန်လာအောင်လို့ယူပါချော့ပြီးတော့ခေါ်ကြည့်ပါသေးတယ်မဖြိုးရဲ့မဖြိုးတငယ်ချင်းကြောင့်တည့်ရတာနဲ့ခေါင်းကခက်မှာပါရဲ့ဟိုယူပါဘာလို့စိတ်ခံပြရလဲနေမကောင်းလားယူပါနေကောင်းပါရဲ့မောင်ကျင်းနာကိုစိတ်စစ်ကြည့်ရပါယူပါဘာဖြစ်လို့လဲ။မောင်ကယူပါနဲ့လက်ထပ်ပြီးခဲ့ရ။ကလေးယူပါအောင်လို့ခဏခဏပြောပြောနေရ။မောင်ကကလေးရမ်းလိုချင်တာလေ။ဒါပေမဲ့ယူပါနဲ့မောင်လက်ထပ်ပြီးတစ်နှစ်ကျော်ကြာတဲ့အထိကလေးကလည်းမရတော့ချုပ်ရင်းချက်များရှိလဲဆိုပြီးသွားစစ်ကြည့်ရအောင်ဆိုလို့မောင်နဲ့ယူပါနှစ်ယောက်စလုံးဆေးသွားစစ်ကြည့်ကြတာ။ဆေးစစ်တဲ့ result ရပြီလားပါတယ်လေသိသေးပါအောင်မပြောရဲမောင်ကဆေးစစ်တဲ့နေ့တော့ပြောတယ်ဟိုအဲ့ဒီ result တွေအကုန်လုံးသူပဲယူထားပြီးမယ်တဲ့အဲ့ result ထွက်တာနှစ်ရက်တောင်ကြာနေပြီမောင်စီကလည်းဘာဆက်သွင်းမှမရသေးဘူးအဲ့ဒါကြောင့်မလို့ယူပါလဲချင်းတထိတ်ထိတ်နဲ့ဖြစ်နေတာကဲပါယူပါရဲ့စိတ်ငြိစရာကြီးပဲတွေးနေပါနဲ့သူရင်းကအန်တီနဲ့ဖြစ်ထားတဲ့ပြဿနာအရှိန်ကြောင့်ပြန်မလာတာဖြစ်မှာပါ။မဖြူဒါဆိုရင်မောင်အိမ်ပြန်လာအောင်ဘယ်လိုလုပ်ရမလဲ။ယူပါတငယ်ချင်းကလည်းနိုင်ငံခြားကိုပြန်သွားပြီဆိုတော့ဘူယူပါမှလည်းအားကိုးစရာဆိုလို့မဖြူနဲ့မင်းမင်းနှစ်ယောက်တည်းရှိရပါ။ယူပါအတွက်အကြံဉာဏ်လေးပါလေးပေးပါအောင်နော်မဖြူ။နော်မဖြူ။ကဲပါယူပါရဲ့အခုယူပါကားမပါလောက်မလား။ကျမလည်းအိမ်ထဲမှာနေကြပြီဆိုတော့ညှင်းစီစီဖြစ်လာပြီ။အခုလည်းနေကောင်းသွားပြီဆိုတော့လမ်းဝကောင်းလျှောက်မောင်းရင်လည်းယူပါလည်းပို့ပေးမယ်လေနော်ယူပါတို့ရဲ့အကျဉ်းဉဏ်လေးပါလေလေးစဉ်းစားရတာပေါ့ကျေးဇူးတင်ပါတယ်မဖြစ်ဘူနေကြူပုံလည်းမဆက်ဘူးလူလည်းမလာဘူးအခုကငါနေကြူမလာလို့မရတော့ဘူးဟာငါရင်ကဘယ်လိုပြရလဲညာအဲ့ဒီအဲ့ဒီတော့ဒီကနာရအမိုးချက်ပြီးတော့အကုန်ဆုတ်ပြတ်တက်နေပြီဟာဟာဘယ်လိုပြရလဲဒီကပြတတ်မှဖြစ်မှာဟောတခါလေးခုလို့ပါဟောတခါလေးခုလို့ခုပြပါဘယ်တမထွက်စင်ဘယ်တမထွက်စင်တခါခုနေတော့ဘယ်你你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 你ชายเนี่ยพอตั้วพี่ซ้อมเป็ดดูผิดอ่ะงาตะตะลงดาวได้ยะพี่อยู่ซ้อมไม่ได้ผิดเนี่ยเดี๋ยวมันไม่ดีอ่ะอะคือแล้วดิฮ
อ่ะนี่เอ๋ยว่าลงมาบ่อัจฉันแล้วว่าเนี่ยสกาပြောเว้ยกูกังวนน่ะหลูเว้ยงาฉันแล้วว่าสกาပြောเพียงเนี่ยดูดิผิดไปตาเกษรแล้วเราลาไปสักขนาทุ่งนี่แหละนี่กูลงเนี่ยเกษรมาละมาละสนิทอ่องหนอไม่ซ้อมเพียงไหนเนาะล่ะฮะซ้อมเพียงไหนเนาะอ่ะอ้อมเราผ่านนี่บาตะคูอ่ะไม่ซ้อมเพียงไหนเนาะ ဘာဘွားပါလဲဘာလူတွေကဘုံလို့အရွက်တိုက်ပြီးလောက်ခဲ့နေရတယ်အားလုံးကဘာဘွားကဖြစ်စင်တာနဲ့ဆက်စင်မဲ့နေပြီးတော့ဖြစ်ခဲ့ဒါကြောင့်ဒီဘွားထိခိုက်လို့ဘာလို့တော့ကအေးစီပဲနေတော့မယ်လို့ကဆုံးဖြတ်လိုက်တဲ့အချိန်ကျတော့ဟာရှိပါလေ ก็เลยพอตะคู่ก็ไม่ใช่พอตะคู่ก็ไม่ใช่ตุ๊ดเลยตุ๊ดเลยอันนี้มาลงหมดแล้วเนี่ยบ่มูเน่เลยอะไรบ่มูเน่เลยบ่มูเน่บ่กูเลยนะเออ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 เ
你们吃不了，你把老母娘嘞，你不忘嘛把我家洗路嘞，把我老家洗路嘞，你到大楼你楼起来呗，楼开来呗，啊，姑家嘛俺是把老母娘，你们吃不了。啊，不吃不啊，老母吃不啊，爸也不吃不。妹妹，你又表演了咩？阿老嘞，学带你啥去？哟，你拿我捏你的咩？看。哎，兄弟，你个对呀，兄弟，个对。老孙嘛，就把我玩个就不来的。哎，这样的傻逼咯。那我这窟窿啊，所谓买给他的，啊，比我还米，他得那个啥来着？送给他。哎呦，比啊，比，你在哪里的嘛？干我嘛！现在又白眼干，阿妈的阿喽！哎，牛子你们牛干的，大路不怕呀，大路不怕，他牛干的，还没，我不要牛你那个死男的，大路，他牛都不要了嘛，牛都不要了。阿舅嘞？俺都表露面嘛嘞！俺都表露面嘛，哈！嘿，俺都表露面嘛来着，哈！那，俺的不记得，什么的，可怜不呀那个屋的，什么可怜呀？俺以为是个敌人了，他的，多米啊，俺不多米，多米就是。你叫张某的，你老总叫你的啦。弟弟，你老表扬你了，你老小姐不好糊弄，你表扬你了。哎，啊，表扬的小姐都要出了钱，你那个干没嘛呗？你那个干没嘛呗？啊，我那干没嘛嘞？我把我那干没嘛骗嘛嘞？你那个干没嘛不？啊？这娃这人对的，你现在工资还有新人进来了，俺这里有报酬给，这这里有的牛在开了，俺哪搞明白不啊？你哪搞明白不？你要拿我老表呀？你要我小家比比大难的，我这点算是干得过，你爷爷真的交代了啦。
我以前的话，哎，我这卡不丢啊，没有给我，卡不丢啊，没有钱的，没有钱的，你，我没钱的，我也没钱的，我也没钱的，我也没钱的。 ฉันรู้ว่าเจ้าแกสุขยาอยู่ตั้งแต่มาเนาะคุณมาว่าเอวเลยไม่เปลี่ยนละแต่ที่อะไรส่งใจลงมีอะไรหรอคุณชูบ้าพาลูกมาไม่ติดเพี้ยนเลยอะโอ้เอร่าเลยคุณมาเนี่ยมองเนี่ยเสียใจชีเกะมองเป็นเนี่ยมาเช้ามีเงินสุดเราติดจรวดสอรี่บ้ากว่าโทรเล่นไม่ติดไหนเนาะบ้าช่วยเนี่ยอะไรด่า ลูกเดียวลงกูร้องอปายช้าอ่างชิวทาบีดอกแล้วแท้ลูกมาต้อนเราไม่ทิ้งได้ไหนมึงล่ะโอ้เลยกูชิวป้าเนี่ยมองเนี่ยป้ามาพิจารณาเอาพิจารณาไม่มีเนี่ยมองเนี่ยวะกูสวยมองมาเปลี่ยนลาโรชิวป้าเลยใส่บัวเลยมองไม่มีสวยเลยตาใส่เนี่ยไอ้ห่าเรามาเล่นนี่ช้าละตัวเปียตนาจีจ่ายเนี่ยดูเลยแม่นายเปียวไอ้ ไอ้เนี่ยชิวเมาเนี่ยชัดฟอร์แฟมาด้วยเอ็นเปียวเลยมาด้วยใหญ่เลยมาแดนตาเจ้าแต่แกส่วนเองชิวเนี่ยชิวบีเดียไอ้เนี่ยเลยมาด้วยพิจารณ์ของกว่าฮึมาเสียพาตัวเองมามันจ้าอยากอู้สุดหรอทุกข่าวอะไรมาเอาไปรู้สับอีสองสามเลยเราไม่ตีหรอกคนตัวว่ามาไม่มาเที่ยวเนี่ยด้วยเนี่ยมาใส่ไม่สู้เนี่ยเนาะชิวป้าเลย มาลูกเอาไม่เนี่ยชิวป้าเลยชิวป้าเลยตั้งนานเสียบ้างละกว่าเมื่อที่ลูกนี้เนี่ยตาเมื่อมาหัวชาในเมื่อสวยเนาะปูเวทว่าไหนเนี่ยเมื่อนี้ลูกน่ะมันมีงบเพียรตัวเรากว่ามาเปลี่ยนอะไรอยู่ชิวป้าน้ำเลวชิวป้าเอาปูเวทเลยเปลี่ยนเปลี่ยนเลยยามไรขัดด่าไปกว่า มีเอ็นนี่จะมาช่วยจิมมี่ล่ะมีเอ็นนี่จะมาช่วยเนี่ยลูกไม่เมียเดียวละไอ้ลูกอะเมียเมาอย่างนี้จะรู้ไหมท่าสู้ท่าสู้ไม่ชัวร์ชัวร์เจ้าแม่เดียวหรอไอ้กงน้องพันเดียวตาบ้าไหมชิวเมาเนี่ย เราเจ้าอยากจะเวมาปัตตะแค่บูเดสุเรไม่มาไอ้ช่วยพิวเวคอไปกี่สุเรไม่มาเลยชิวมาว่าดูเจ้ามุมมุเนี่ยเพื่อนเปลี่ยวพี่เราดูดีเลยอะมาทางไหนตรงเนี้ยชิวมาเนี่ยไปดูมาอาศัยเดือนมาเดียวตัวเองเป็นมาชีเมสุเราอดีตไหนจังหวะเลย ช่วยพิวเวดทีนี้นี่จะเชิญใจมาแต่ลูกแบบจะลาเลยไม่เอาสิล่ะสาวเรียนย้อนเรียนไปตาบ้าวันไหนคุณเราสูญไปเลยสิ่งไหนอยู่ก็มาเลยชิวบ้าสิ่งไหนอะไรเช็ดตาปูบ้าบ้าเปลือยเลยสิล่ะช่วงนี้ชิวบ้าเราอย่างเก่ง เชลีสุดเลยมีดีมีอะไรที่ดีจะเอาไปต่อแกเอาปูสุดแล้วแต่คุณเราเลยก้าวมาเลยชิวบ้าพี่สิ่งนั้นนี่เราเสียใจไหมบ่พี่เลยสิ่งมีจริงจะเอาไปไหนเออสิ่งจริงจะเอาไปว่าคุณมาเลยสาธิตแล้วอ๋ออะไรเลยพี่ ตัวเองไม่ตีเตะตัวเองเนี่ยจะมาในจารีอาจะตระหนักจะมาไม่ใช่จะน้องปุ้มเองเนี่ยตีเป็นอย่างไรดีกันนะวันไหน
ူတွေရေရှူဖြိုးရေဆိုတာဘုံညင်းလေးပေါင်းခဲ့ကြတငယ်ချင်းတွေတယောက်ကြောင့်တယောက်ဒီလိုလဲဘာမှပြဿနာမရှိတော့ပါဘူးပြီးတော့ရှင်ကျမ propose လုပ်ထားတာဆိုတော့ရှင်ပုံပြီးတည်တယ်နေချင်ပါဘာများလဲရှင်သူတွေနဲ့ကျမနဲ့မှာခဲ့ကြတယ်သူရင်ရှင်တွေ့လေကျမမရှိနေဘူးမင်းဘူးဘူးဒီကတည lu bao ma dai la khou so ra ta phat de ti lo mi da ma mo hout da chuma a phit twei le pa ba chuma ti ka le o kwa ta u sha au mo yi phu chu chuno la ma that chi ka le mu yi kwa ma pi lo phyu ni bu than bu da chuno ta win yu yi kun ni ya sa ကျမအားလုံးအတွက်စီစဉ်ထားပေးတာပါ။ဘယ်နဲ့လဲစိတ်မကောင်းဖြစ်နေပါနဲ့။ကျမဘုန်းနဲ့ကျမတရှိပဲအစ်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့သူရင်းသိပြီ။ဘူးချေဒီလိုမသိသေးပါဘူး။ဒါပေမဲ့ဒီချင်းချင်းမှလည်းသိလာမှာပါ။အလုံးမဲ့အတမဲ့လို့အတေးရဲ့ပကြီးကားလေးညဉ့်နေငါရဲ့နှလုံးသားလေးခန်းထဲမှာခွဲရှာတိုင်ရီကုန်မင်းစွာတည်ရင်မသိစက်ထားဖို့မင်းဆွေမျိုးရဲ့အနာလေးများတော့ရခဲ့ပြီတဲ့နော်စာထုတ်ချစ်တဲ့ဖို့နှလုံးသားလေးအခန်းထဲမှာဆွေးပြေလို့ဘယ်မှဝတ်တော့ဘေးနာအိစံမရအောင်ချောင်းလာတော့ဘုံကံကိုစူညံတီချောက်ချတဲ့အခန်းကျင်လေ Now hope Number one love me ya the sun of our me they must see the glow Every year I saw it now Tie me low me and twa twa bi twa Oh swear ya Mali ale lo me chan a tha bi la Oh swear ya Jina twa na na re di si u nga Nga bua ya tan di le mo mong ya Ta se ya me nga bua me chan la She's the man I am a never I'll love you before I don't want to tell you But I got a little pretty girl You're the one in my head alone now I can't stop ya Hey up in my flesh me the idea of me long I am alone Oh Allo a tembello me mshiro how do I swear yeah Oh diva sueña Tanya kilo me twa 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 Oh sueña Maria le lo me changa tha dira Oh sueña Tiene dueño de la tisiona Mabuaye kanjile momatia
ลาซีเนี่ยก้าม้องลาตาเสียเปียวเลยก้าม้องเนี่ยตะคู่ผิดตัวไปเล่นลงเลยไม่เห็นมาอ่ะขอไล่ไปแม่หนูไล่บ่าတော့ไม่ရှိหูล่ะจมอ่ะอกุเชิญนี่เดียวแท้ไม่มีมาเป็นแล้วแต่ชั่วผิดป่าวตัวอกุเชิญเนี่ยเปียมาคุณรู้ถอดล่ะเปลี่ยนก้าม้องลงอย่างเดียวใช่มั้ยจุริกาอยู่แล้วเหรอไม่ได้ปานนี้มาทําไมล่ะพยายามอีก จุริยะดีไปด้วยมาก้าม้องหนีไปดิไม่เป็นไรลุกเดินอะไรชิบชวยจุโลเว่เส้นเปียวจอมันลุกเนี่ยมั้ยจมัดตัวตุ้มมาใส่ตัวเขาใส่ปองก็ไม่รู้สิจุโลอะคือลุกขึ้นแก่แล้วจมัดตัวมีอยู่ด้วยกันแล้วเฮ้อะโจตีนไล่ปองอ่ะโหก้องเสียตะแท้แท้ซ้วยอยู่ท่าตัวนี้บาเลยเมียตะเต้ลงอยู่แต่ไล่แล้วก้าว สิทุกข์อยากจุติยาอยากกูกูดุขะกะจมัดตัวอารมณ์ที่จะไม่มีวันนี้จมัดตัวดุขะหรือทุกข์หรือสารสิทธิ์ไม่ท้อเลยจิตาไปเที่ยวทะเลสิทธิ์ไม่ได้ไอ้นี่คลีด้วยเป็นง่ามาทุกข์ยากนี่ล่ะบ่ไม่ผิดได้บ่กูอูจีกูงาก็ได้ไล่ด้วยมาบ่มีเสียสิล่ะมีสิซินยาสิล่ะสิซินยาเลยจิตกะกัดนี่บีอันนี้กูชูพา ชูบ่าวงาก็ได้เปียเมงาก็ได้ขึ้นตามเมนี่อยู่เดี๋ยวเทมทาแกไหนมากูอะเทเนี่ยไปเดียกะเลียงาหมีเลยงาหมีเลยขึ้นละซ่องอะมี่อะมี่โอชิบชูอยู่อูจิขึ้นละลิไล่ไปอ่ะจังเลยตูไม่เปล่าอะไม่สู้ละผิดเลยโอเคครับโอเคครับขึ้นละลิซ่องเลยนะโอเคครับเชิญครับ
ထူးဆက်လို့မရရဲ့ထာဝရအဆိုင်ခဲတခုပါဘယ်လိုပဲပြောင်းလဲလာလို့နဲ့ညှောကိုးခဲ့ပြီမဲအချက်ကမပြောင်းလဲတတ်ပါဘူးအဲ့ပြောင်းလဲထူးဆက်လို့မရရဲ့အချက်တွေကဒီစီမှာအရှင်ရေရရှင်းနေပြီးသားပါခုချိန်မှဆိုရင်မောင်နဲ့မဖြိုးမှာသူကြီးရဲ့အချက်တခုစီရဲ့တိတ်ချက်ဖို့ကောင်းနေ တားလေးရဲ့ရှိနေပြီဖေဖေရဲ့မေမေရဲ့တားလေးရဲ့ဆိုတဲ့မိသားစုဘဝလဲရှာနေပြီအဲ့လိုမိသားစုဘဝလေးကိုမောင်တတမျှော်လင့်ခဲ့ရမှာမဟုတ်လားရှူပါလေမောင်နဲ့မဖြူအချက်တစ်မျိုးစီနဲ့ချစ်ခဲ့ရပါရှူပါအချက်ကကိုချစ်တဲ့သူတွေပျော်ရွှင်နေတာကိုစိတ်ချမ်းသာစွာနဲ့ ချိန်နေခြင်းအချက်မျိုးပါရှူပါနိုင်ငံသားရှူပါတငယ်ချင်းစီကိုလိုက်သွားပါပြီမောင်ရဲ့မဖြိုးရဲ့ပြီးတော့တသားလေးရဲ့ပျော်ရွှင်ကြပါစေရှူပါ